Just watching previous ones. Yeah. 好，그러면세미하러면대학식구장날이요Namo Tata Bhagavata Arahato Sama Sambuddhassa Namo Tata Bhagavata Arahato Sama Sambuddhassa Namo Tata Bhagavata Arahato Sama SambuddhassaDhamma Dhamma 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 Abhiwa Diya Bhadde Dhe Abhi Dhamma Tha Dhinga Hai Namo Bhodaya Dhe Dhe Namo Bhodaya Dhe Dhe Namo Bhodaya Dhe Dhe Yashimya Nana Shija Gontho Ananda Saja Wala Ananda Tadawaru Biyan Kade Ninja Basi Dota Kade Ninja Basi Sinye Kade Ninja Basi Nalong Seikwan Ichanja Basi Aoyana Shija Gontho Tewonjin Ananda Saja Wala Abebongda Ananda Tadawaru Biyan Kade Ninja Basi Doda Kade Ninja Basi Sinye Kade Ninja Basi Nalong Seikwan Ichanja BasiAtayana Shija Gontho Atayawongjin Ananda Saja Wala Ananda Nabyamadu Biyan Kade Ninja Basi Doda Kade Ninja Basi Sinye Kade Ninja Basi Nalong Seikwan Ichanja Basi Yane Jwayao Laja Gontho Dhamma Me Sui Bangtu Ni Yine Me IkeDarin Shija Gontho Nye Ema Nye Epo Kua Bangdu Dile Biyan Kade Ninja Basi Doda Kade Ninja Basi Sinye Kade Ninja Basi Nalong Seikwana Ichanja Basi Dadu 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 ตัวเมื่อสัญญาอารมณ์เป็นมิงกลาบางนิดที่ส่งชาวบ้านสิสิฉันตาจริงกูยิ่งจะมาเช่นตรงนี้ที่ส่งชาวบ้านสิเช่นนามาสิอะไรสิฉันอะไรพูดฉันอะไรที่ตัวนี้ที่ตัวนี้ที่ตัวนี้ที่ตัวมากีเป็นอะไรสุนัขที่ส่งยาสิทีนี้ก็แล้วถ้าเส้นในการนี่สาระว่ามาเท่านั้นเนาะโอเคดูเจ้าทั้งเส้นในการสาระทั้งเส้นในการสาระทั้งเส้นในการสาระมาบ้างทั้งเส้นในการสาระนี่แล้วมันมีก้อนสาระล่ะโอ้โหว่าละเป็นน่าเป็นน่าท้อท้าเลยค่ะสองนาทีก็ในทางเสน่ห์ในกองจียาปฏิเสธดีจานเนตีบีน่ะทำให้วันจันทร์เป็นอังเลเซคนาโรยมีกูยีตาบียาอยู่เลยปฏิเสธเส้นกองโตขาจะยาวลามีเดียรูกูเลยเดียรูกูพิสูบาลูเบียร์เราปฏิเสธดีบีจานเนตีบีน่ะทำให้วันจันทร์เป็นอังเลเซคนาสรุปมีวันหนึ่งกินเอาในเจลูกยาเราเพียงทรมานเดียวเนาะเราไม่ใช่เนี่ยเขาเป็นเนาะโอเค
เออแล้วคณะรู้อีอมีไอ้คณะเนี่ยมีอยู่เยอะขนาดแล้วตีซาคณะเนี่ยตีบีนาวเกงอ่างนี่ใช่คณะสอตีซาคณะสุราก็ปฏิเดนนี่อุปัฏฐานะเดี๋ยวเนาะเดี๋ยวนาลีมาดาปฏิเดนนี่เลยแจ้งให้ราป่ะเนาะเนาะปฏิเดนนี่เนี่ยเนาะอุปัฏฐานะปฏิเดนนี่อุปัฏฐานะโหลขอพี่รออมิวะนี่เกงอ่างนี่ใช่คณะจ้ะรอปฏิเดนนี่ฐีคณะเนี่ยคณะมาซะพี่อมิวะนายชื่อนี่เด้คณะปวิติกาลเนาะอะฐีคณะดิอมิวะนึงเกงอ่างนี่ใช่คณะกาปฏิเดนนี่เนี่ยฐีคณะဖြစ်ပါတယ်เนาะรามเมษွေเนี่ยနော်ဝိသိစိတ်အစဉ်ကုန်တော့အခါကြာရောက်လာမည်တရားအဲ့တော့ဝိသိစိတ်အစဉ်ကုန်တော့အခါကြာရောက်လာမည်တရားဆိုရင်ဘဝိသိစိတ်ပဲเนาะတင်ညာเนาะဘဝိသိစိတ်ဖြစ်ပါတယ်အဲ့တော့ဝိသိစိတ်ကုန်တဲ့အခါမှာဘဝအဟာမရဏတဏဆိုယူအပ်တော့ကံကံမနမိတ်ကတိနမိတ်တဘာဘာကိုအာရုံပြုပြီးဖြစ်တော့ဘာစိတ်တွေပဲဖြစ်လာမလဲဘဝိသိစိတ်တွေပဲဖြစ်လာပါလိမ့်မယ်เนาะဘဝိသိစိတ်နောက်မေခေါနံပါတ်2ကိုကြည့်ရအောင်ပြန်စားဒွာရာ၌ဖြစ်သောဝီထီစိတ်တို့ကိုရေးသားပြ၍ဝီထီမိပါလေဝီထီစိတ်မဖြစ်သောဝီထီအမည်ကိုလည်းရေးပြပါလို့ပြောတယ်အဲ့တော့မေခွန်းရဲ့ဒုတိယတစ်ပိုင်းဖြစ်တဲ့ဝီထီမိပါလျက်နဲ့ဝီထီစိတ်မဖြစ်တဲ့ဝီထီအမည်ဆိုရင်ဒွာမေဆွေများသိတယ်ဘယ်ဝီထီကိုပြောသလဲရှင်အတ္တိပရိတ္တပရိတ္တယုံဝီထီအဲအတ္တိပရိတ္တယုံဝီထီမောဃဝါဒကိုပြောတာဖြစ်တယ်နော်now ပြန်စဒွါရ၌ဖြစ်တော့ဝီစီဝီထီစိတ်ဆိုရင်အဲ့ဒီမှာဘာကိုမှတ်ဟိုဘာကိုမရှမ်းရဘူးတုံးဆိုရင်ပြန်စဒွါရဆိုတာကိုရှမ်းခဲလို့မရဘူးဒွါရကိုမေးတာမဟုတ်ဘူးပြန်စဒွါရဆိုတော့ဘယ်နှဒွါရလုံးတက်ကိုမေးနေတာတော့ငါးဒွါရလုံးငါးဒွါရလုံးပါဘူးအဲ့ဒီငါးဒွါရမှာဖြစ်တဲ့ထီစိတ်တွေကိုရေးခိုင်းတာဆိုတော့ငါးဒွါရမှာဖြစ်တဲ့ဝီထီစိတ်ဆိုတော့ပြန်စဒွါရဝီဇန်ဟုတ်တယ်နော်ရာမေငါးဒွါရဆိုတဲ့ပါအမရောတွေပြင်စားဝင်ရင်တစ်စဲပါပြင်စားဝင်စားဟုတ်ပြီနော်တွေပြင်စားဝင်ရင်လည်းငါးဒွာရမဟုတ်လို့နော်ဒွာမိတ်ချိန်များဟုတ်ပါတယ်ဟုတ်တယ်နော်ပြီးရင်ဟန်ပတိတ်ဆိုင်တွေတန်တီရနာကဘယ်နှပါလဲ၃ပါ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 
ามาโซกาแอนเทเนตุสาโกกาโยมาอายุมาเจ็บบามหาวิเศษเจ็บบาโมโนสิงโมโนชิมาแตนดิรานาตองมาทาบิဖြစ်တယ်เนาะเนาะอะแล้วสรายงอ่ะสัตตะบาไปแม้แหละสรายงดีมหาวิปัสสิชิบาอยู่สุสุบา50เนี่ยบรรณบาอยู่54บากามาวาสระสิทธิ์ไปဖြစ်มาดิกามาวาสระสิทธิ์54บาโอเคไปอ่ะมาဖြစ်တယ်เนาะธีรวาระอเกยพี่ธีรวาระโหลไปมั้ยเลยဆိုရင်ဥပမာธารานายဖြစ်တော့วิธีสิทธิ์ญาသောတာဒွါရနိုင်ဖြစ်သောဝိသိစိတ်ညာဒတဝါရပဲမေးမယ်ဆိုရင်ဒီနေရာမှာတွေပင်စားဝိညာဉ်စေပါဆိုတဲ့နေရာမှာအကဝေသက္ခုဒွါရလို့မေးရင်ဒီနေရာမှာသက္ခုဝိညာဉ်စေပါနှစ်ပါးပဲရှိတာချင်းနှစ်ပါးပဲနော်အဲကျန်တာအားလုံးတူတူပဲစုစုပေါင်းလိုက်ရင်ဘယ်နှစ်ပါးဖြစ်သွားမလို့ဆိုရင်40နဲ့6ပါးဟုတ်ပါဘူးဘာလို့ဒီမနဲ့လား646 46ပါเนาะဟုတ်တယ်เนาะဒရာမေးရှင်များအဲ့တော့ဒီနေရာမှာငါးဒရာရပဲမေးမေးဖြေနိုင်ရမယ်ဒရာရမေးလည်းဖြေနိုင်ရမယ်ဘယ်နေရာလေးကွာသွားတာတော့တွေးပြင်စားဝင်ရင်ဆက်ပါဆိုတဲ့နေရာလေးမှာကွာသွားမှာဖြစ်တယ်เนาะအဲ့ဒါလေးသတိထားရပါမယ်နောက်မေကောနံပါတ်3ကိုကြည့်ရအောင်ပါရှင်တမာဘက်ဝင်စားချိန်အတွင်း၌တဲ့ဖြစ်တဲ့သောတရားမဖြစ်သောတရားတို့ကိုခွဲခြားပြ၍အရိယာပုဂ္ဂိုလ်တို့ဤတန်တန်၌သာဖြစ်သောဇောစိတ်တို့ကိုလည်းရေးသားပြပါလို့ပြောတယ်အဲ့တော့တမာဘက်ဝင်စားချိန်အတွင်းမှာဖြစ်နေတဲ့တရားနဲ့မဖြစ်တဲ့တရားတွေကိုခွဲခြားပြီးပြခိုင်းတယ်အဲ့တော့သူကဒီမှာလေတမာဘက်လို့ပဲပြောတယ်ပေါ့နော်တမာဘက်လို့ပြောရင်ဤမွန်တို့ကဇာနာတမာဘက်လည်းရှိတယ်ဖလာတမာဘက်လည်းရှိတယ်နိရောဓတမာဘက်လည်းရှိတယ်နိရောဓတမာဘက်လည်းရှိတယ်ဟုတ်တယ်နော်ရမေးစင်ညာတမာဘက်ကဒီသုံးခုဤမွန်တို့သိထားတာလေနော်ဆိုတော့ဘာတမာဘက်လို့မပြောထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတမာဘက်သုံးခုစလုံးကိုဖြေပေးရမှာဖြစ်ပါတယ်နော်ရမေးစင်ညာအဲ့တော့နော်ဇာနာတမာဘက်ဝင်စားနေစဉ်ချိန်တော်အတွင်းမှာဖြစ်နေတဲ့တရားနဲ့မဖြစ်တဲ့တရားတွေကိုကြည်လိုက်ရင်ဇာနာတမာဘက်ဝင်စားနေစဉ်အချိန်တော်အတွင်းမှာဇန်စိတ်နဲ့ရှင်နဲ့ရှင်ဖက်ဇန်စိတ်နှင့်သူနဲ့ရှင်နဲ့စေတသိက်တွေဖြစ်နေမှာပေါ့နော်ဇန်စိတ်တွေနဲ့ပါတကယ်တော့ဇန်စိတ်တွေဖြစ်နေတာမဟုတ်ဘူးလားရှင်ဇန်ဇန်ဟုအချိန်များစွာဆိုတော့ဟောဇန်ဇောတွေကြီးပဲဖြစ်နေတာဆိုတော့ဇာနာတမာဘက်ဝင်စားနေစဉ်အချိန်တော်အတွင်းမှာဇန်စိတ်တွေဖြစ်နေမယ် plus သူနဲ့ရှင်ပေါ်ရှင်ဖက်စေတသိက်တွေဖြစ်ဒီနားလေးမှာနည်းနည်းလေးထည့်ထားရပါမယ်နော်ဒါမှမဟုတ်ရှင်များနော်ရုပ်တရားတွေပါဖြစ်နေပါလိမ့်မယ်ပေါ့နော်
ยูเดียมีโอเคเนาะยูเดียมีเนาะเสด็จได้ญาพี่เห็นบาริบาเสร็จเนี่ยบาริบาเสร็จนี่มองส่วนยูดิแล้วเสร็จนี่มาเว้ยเนาะไม่ใช่เนี่ยနောက်နံပါတ်2မှာဖလားတမဘဝင်စားနေစဉ်ချိန်တော်တွင်တော့ဆိုရင်ဝင်စားနေတဲ့ဖိုစိတ်ပြီးရင်အဲ့ဒီဖိုစိတ်နဲ့ရှင်ဖက်ဘာတွေဖြစ်နေမလဲစေတသိက်ညာပြီးရင်ဒီမှာလည်းထပ်ဖြည့်ထားပါမယ်ရာမေးဆွေညာရုပ်တရားညာเนาะရုပ်တရားတွေလည်းဖြစ်နေပါလိမ့်မယ်ရုပ်ရှိတဲ့ပုံတွေမှာဆိုရင်ရုပ်တရားတွေလည်းဖြစ်နေပါလိမ့်မယ်အဲ့ဆိုရင်ဇာနာတမဘဝင်စားနေစဉ်ချိန်တော်တွင်မှာဇန်စိတ်နှင့်ရှင်ဖက်စေတသိက်ညာပြီးရင် plus ရုပ်တရားညာဖလားတမဘဝင်စားနေစဉ်ချိန်တော်တွင်မှာလည်းပဲဝင်စားနေသောဖို့စိတ်ဝင်စားနေသောဖို့စိတ်ဆိုတာသောတာပတိဖို့ကိုဝင်စားရင်သောတာပတိဖို့စိတ်တွေကြီးပဲဖြစ်နေမှာပေါ့နော်တဂရကံပုဂ္ဂိုလ်ကတဂရကံပုဂ္ဂိုလ်ကဖလားတမဘဝင်စားရင်တဂရဂါမိဖို့စိတ်တွေပဲဖြစ်နေမှာပေါ့နော်အဲ့တော့မိမိတို့သက်ဆိုင်တဲ့ဖို့စိတ်တွေဖြစ်နေမယ်ပြီးရင်ထိုဖို့စိတ်တွေနေရှင်သောစေတသိက်များပြီးရင် plus ရုပ်တရားများပေါ့နော်ဒါလေးတွေကသူတို့ဖြစ်နေမယ်တရားတွေအဲ့တော့မဖြစ်တဲ့တရားတွေကဘာတွေတော့ဆိုရင်ကျွင်းတော့အခြားစိတ်စေတသိက်တွေပေါ့နော်သူလည်းဒီတိုင်းပဲဗလာသမဘဝင်စားမှာလဲကျွင်းတဲ့အခြားစိတ်စေတသိက်တွေကဒါမဖြစ်ဘူးပေါ့နော်အဲ့တော့ဒီတရားတွေဖြစ်နေမယ်ကျွင်းတဲ့တရားတွေမဖြစ်ဘူးဒီတရားတွေဖြစ်နေမယ်ကျွင်းတဲ့တရားတွေမဖြစ်ဘူးဒီလိုမျိုးလေဖြစ်နေတဲ့တရားနဲ့မဖြစ်တဲ့တရားကိုခွဲခြားပြီးတော့ဖြေပေးမယ်နောက်နိရောဓသမဘတ်နိရောဓသမဘတ်ဝင်စားနေစဉ်ချိန်တော်တွင်မှာဆိုရင်ဖြစ်နေတဲ့တရားတွေကဘာတွေဖြစ်နေပါမလဲရှင်ဗျာမေဆွေများကမ္မဇာယုတ်ဘုဒ္ဓဇာယုတ်အာဟာရဇာယုတ်တွေဖြစ်နေမယ်မဖြစ်တာကဘာတွေမဖြစ်ဘူးလဲရှင်စိတ်စေတသိက်နဲ့စိတ်တစားယုတ်เนาะအဲ့လိုလေးဖြေပေးရမှာဖြစ်တယ်เนาะဗျာမေဆွေဟုတ်ပြီเนาะအကယ်၍ဒီနေရာမှာတော့နိရောဓသမဘတ်ဝင်စားနေချိန်အတွင်း၌ဖြစ်တဲ့တရားမဖြစ်တဲ့တရားพอပြခိုင်းရင်เนาะนิรราตมาบัลลีตะคู่เร่ก็ไปบาลุไปอ่ะมะน้องส่วนဖြည့်ပေးရမှာပေါ့เนาะราเมစီညာโอเคနောက်อริยาปุคคโตဤตันตัน၌ตาဖြစ်တော့ซอสิกတော့อริยาปุคคโตလို့ပြောတော့อริยาปุคคဘယ်နှယောက်ကိုပြောပေးမလို့ရှေ့ရောက်ပေါ့เนาะရှေ့ရောက်ตันตัน၌ตาလို့ပြောတယ်ဒါနဲ့ဆိုအဲ့ဒီရှေ့ရောက်မှာပဲဖြစ်မှာကြဘယ်မှာမှမဖြစ်တဲ့ซอสิกတွေဆိုတော့อริยาปุคคโตရဲ့ตันตันมาပဲဖြစ်တဲ့ซอสิกဆိုတော့ဘယ်သူတွေရှိမလို့ရာမေးရှင်များအနော်မဟာကုတ်ကုတုဟုတ်တယ်နော်အဆော်ရီကရိယာပေါ့နော်မဟာကုတ်ကုတုဖြစ်မလားရာမေးရှင်များမဖြစ်နိုင်ဘူးနော်ဟုတ်တယ်မလားကုတုတရားကြတော့ဘယ်သူတွေမှလည်းဖြစ်တော့ပုထုဇဉ်မှလည်းဖြစ်တယ်လေဟုတ်တယ်နော်ပုထုဇဉ်ပုဂ္ဂိုလ်တွေမှလည်းဖြစ်တာဟုတ်ဆိုတဲ့အခါကျတော့အရိယာပုဂ္ဂိုလ်ရှေ့ရောက်ဆိုတော့သောတာပန်တဂရကံအနာဂံနဲ့ယဟန္တာဆိုတော့ဒီပုဂ္ဂိုလ်အဲ sorry မဲ့ပုဂ္ဂိုလ်၄ယောက်ဖိုးပုဂ္ဂိုလ်၄ယောက်စုစုပေါင်းရှေ့ရောက်မှာပဲဖြစ်တာပေါ့နော်ဒါပေမဲ့အဲ့မှာမှဟိုဦးမွန်တို့ဟိုမဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တို့ရဲ့တန်တန်မှာဒါဖြစ်တာဒီမဲ့စိတ်ပဲနှပါးစီပဲရမှာတော့ဆိုရင်တပါးတပါးစီဆိုတော့၄ပါးပဲရနော်၄ပါးမဲ့စိတ်၄ပါးอ่ะဒါရိမဂ္ဂထံပုဂ္ဂိုလ်၄ယောက်မှာပဲဖြစ်မယ်နော်ဖလာတန်ပုဂ္ဂိုလ်၄ယောက်ကိုကြည်လိုက်တော့သောတာပန်တဂရကံအနာဂံပေါ့နော်အဲ့တော့သောတာပန်တဂရကံအနာဂံနေမှာကြတော့ဘာတွေဖြစ်နေသေးတုံးဆိုရင်ကုသိုလ်တွေရဖြစ်နေသေးဒါပေမဲ့အဲ့ဒီကုသိုလ်တွေကသောတာပန်တဂရကံအနာဂံမှာနေမကဘူးဘာသူတွေမှာလည်းဖြစ်နိုင်သေးတုံးဆိုတဲ့အခါကြလို့ရှိရင်ပုထုရှင်ပုဂ္ဂိုလ်တွေမှာလည်းဒါရိုးရိုးကာမဝေဆရာကုသိုလ်တွေရှိမယ်နောက်တစ်ခါကြတော့ဇန်ရတယ်ဆိုလို့ရှိရင်မဟာကုသိုလ်တွေကြတော့ပုထုရှင်ပုဂ္ဂိုလ်တွေမှာလည်းဖြစ်သေးတာဆိုတဲ့အခါကျတော့အရိယာပုဂ္ဂိုလ်တန်တဲ့၌ဒါမပါတော့ဒါဆိုရက်ပိုင်းခြားထားတဲ့အခါကျတော့သူတို့တွေမှာနေမကဘူးဘယ်သူတွေမှာပါဖြစ်နေတာတော့ဆိုပြီးပုထုဇဉ်တွေမှာပါဖြစ်နေတော့ဤမွန်တော့ကုသိုလ်တွေကိုကောက်ယူလို့မရဘူး။ဒါဆိုရင်တော့ဘယ်သူ့ကိုပဲကောက်ယူလို့ရမှာလို့ဆိုရင်ကရိယာကိုပဲကောက်ယူလို့ရတာပေါ့နော်။အဲ့တော့ကရိယာကျတော့ယဟန္တာဆိုတဲ့အရိယာပုဂ္ဂိုလ်ရဲ့တန်တဲ့၌ဒါလည်းရင်းဖြစ်တယ်ပေါ့နော်။အဲ့တော့မဟာကုကရိယာစိတ်ကိုပါလောကုတ္တရာစိတ်၈ပါဟုတ်တယ်လောကုတ္တရာစိတ်၈ပါဒီမဂ္ဂထံပုဂ္ဂိုလ်၄ယောက်ကမဲ့စိတ်၄ပါရှိမယ်ဖလထံပုဂ္ဂိုလ်၄ယောက်တဲ့ဖို့စိတ်၄ပါဒီဒါတို့စီမှာပဲဖြစ်တဲ့စိတ်တွေပေါ့နော်နောက်ယဟန္တာပုဂ္ဂိုလ်တွေအိမ်မုံတော်မှာတသက်တစ်ခုရှိတယ်အဲ့ဒါကဘာလို့ဆိုရင်ကာမဝေဆရထဲမှာဆိုရင်ဟတိတုပ္ပတ်နောက်အဟေကရိယာစိတ်တပါးနဲ့မဟာကရိယာစိတ်၉ပါစုစုပေါင်းဒီ26ပါးကသာလည်းရင်ဘသူရဲ့တန်တန်မှာဖြစ်တာတော့ဆိုတဲ့ခါကျရင်ရိယာပုဂ္ဂိုလ်ရဲ့တန်တန်၌သာဖြစ်တဲ့ဇောစိတ်တွေပေါ့เนาะအဲ့တော့ဇောရိယနဲ့ကာယူရဲဆိုတော့လည်းဒီဇောစိတ်တွေပဲဖြစ်မယ်ဒါဆိုရင်
มหากกริยาเยมหากริยาเยฮะติโตปะเยกริยาเสติกောက်တယ်เนาะแล้วก็ตราเสชะบากောက်တယ်ဒါရီရဲ့သက်ဆိုင်နေပေါ့เนาะအဲ့တော့ဇန်နဲ့ကုသိုလ်ဇောတွေအကုသိုလ်ဇောတွေကဂျာတော့အရိယာတွေမှာလည်းဖြစ်တယ်အသောတာပန်တဂရကအနာဂံအထိဖြစ်တယ်နောက်ပုထုဇဉ်မှာလည်းဖြစ်သေးတာဆိုတော့အရိယာပုဂ္ဂိုလ်၌ဒါနဲ့ပိုင်းခြားတာတော့ဒါရီရကောက်ယူလို့မရတော့ဘူးဖြစ်ပါတယ်เนาะဒါကြောင့်26ပါးကိုပဲကောက်ယူပြရတာဖြစ်ပါတယ်အဲ့ဆိုရင်မိခွန်းနံပါတ်300ဒီလိုလေးဖြေထားဆိုမိခွန်းနံပါတ်300နည်းနည်းစဉ်းစားကြရတော့ပါတာပေါ့နော်အဝေးထိပ်ပိုင်းမှာဆိုရင်ဒါနောက်မိခွန်းနံပါတ်4ကိုကြည့်ရအောင်မိခွန်းနံပါတ်4မှာ32ပုံတွင်ပါဝင်တော့တဲ့ဒုက္ကဋ္တိမကောင်းသောလာရောက်ရာပုံတို့ကိုတိကျစွာဖော်ပြ၍တဲ့အပေပုံအာသင်္ကာတပုံတို့၌ရနိုင်သောပုံကိုမရနိုင်သောပုံကိုလို့ပြောတယ်တော့မကောင်းသောလာရောက်ရာပုံမကောင်းသောလာရောက်ရာပုံဆိုတော့ဘယ်ပုံကိုပြောတာလဲရှင်တို့မိတ်ဆွေများအပေလေးပုံတို့ကိုတိကျစွာဖော်ပြရွေးဆိုရင်ငရဲပုံတူရီဆန်ပုံပြိတ်တာပုံအတူရကဲပုံဆိုပြီးတော့အပေလေးတွေကိုရမှာဖြစ်ပါတယ်နော်ရောင်းနေစင်များနောက်အပေပုံအသည်ညာတပုံတို့၌ရနိုင်သောပုံကိုမရနိုင်သောပုံကိုအဲ့တော့အပေပုံနဲ့အသည်ညာတပုံတို့၌ရနိုင်သောပုံကိုဆိုရင်အပေပုံမှာရနိုင်တဲ့ပုံကိုခွဲဖြေရမှာပေါ့နော်ရောင်းနေစင်များအပယ်လေးပုံအပယ်လေးပုံမှာရနိုင်တာဒီလည်းပဲပြောရှိတယ်လေရှင်ဟောမိတ်ဆွေများဒုက္ကဋ္တိပုံကိုဒုက္ကဋ္တိအာဟိပုံဒါဆိုရင်မရနိုင်တာဒီအဲ့ဒီဒုက္ကဋ္တိအာဟိပုံကိုကျင်းကျင်းပုံကိုဘယ်နဲ့ဦးမရဘူးလဲရှင်ဆက်တတ်ဦးမရဘူးနော်ဒါအပယ်ပုံမှာနောက်အတင်ညာတနော်အတင်ညာတပုံဆိုလို့ရှိရင်လေရနိုင်တာဘာပုဂ္ဂိုလ်တူတယ်ပဲလဲရှင်ရမေရှင်များအဲသူကတိအာဟေပုဂ္ဂိုလ်ဟုတ်တယ်နော်အဲဆိုရင်မရနိုင်တာကဘယ်သူပါလဲရှင်အဲ့ဒီသူကတိအာဟေပုဂ္ဂိုလ်ကျင်လိုက်တဲ့ပုဂ္ဂိုလ်71ဦးနော်71ဦးမရနိုင်ပါဘူးဟုတ်ပါဘူးဟုတ်ပြီနော်အဲ့ဒါလေးဖြေပြအဲ့တော့ခွဲခြားဖြေဆိုပြခိုင်းနေပေါ့နော်ခွဲခြားဖြေဆိုပြခိုင်းနေဆိုရင်တော့ဇာလေးနဲ့ခွဲပြလိုက်တာပို့ပြီးတော့ကောင်းတာပေါ့နော်နောက်ဆက်မှတ်ပို့ပေးထားတာဆိုတော့ပုံကိုနာမည်လေးပုံကိုတွေကိုတစ်ချက်လောက်ပေါ့နော် highlight လုပ်ပြီးတော့list လုပ်ပြီးဖြေပြလိုက်ပေါ့နော်ကျွင်းဆက်တဲ့ဦးဆိုတဲ့နေရာမှာနော်ဒါဒုက္ခတိအာဟိပုံကိုချင်းတော့ကျွင်းဆက်တဲ့ဦးဆိုတဲ့နေရာမှာဘယ်သူတွေရှိမှာတော့ဒုက္ခတိအာဟိဒုက္ခတိအာဟိပုံကိုဒီပုံကိုဒီဟိနော်ဟင်ဘယ်ပုံကိုဒီပုံကိုဒီပုံကိုနော်အဲ့လိုမျိုးလေး highlight လုပ်ပြလိုက်ပေါ့နော်ဆက်မှတ်ဖို့မိထားတာဆိုတော့လေနော်မေခေါနံပါတ်5လေးကိုကြည့်ရအောင်ပါရှင်မမအကြီးရပုံကိုရှိဦးကတူးကြီးရေးပြရမှာရေးလိုက်ပါရင်ဒီရဲ့နော်သောတာပတိမဲ့ပုံကိုသက္ကရာဂါမိမဲ့ပုံကိုပေါ့နော်အဲ့လိုလေးရေးပြလိုက်ပါဟုတ်မမဟုတ်ကဲ့မမဟုတ်ကဲ့အတိညတ်တ်ဘုံမှာမရနိုင်သောပုံကိုဆိုတာကသူကလေးအဟိကျင်တဲ့ပုထုဇဉ်၃ယောက်ဆိုတာကဒုက္ကဋ္တိအဟိရဲ့ dream တရားအလုံးပေါင်းမှာကိုကို၁၀ယောက်မှာ၁၀ယောက်ဖြစ်တော့ဒုက္ကဋ္တိအဟိရောပါနေသဘောဖြစ်နေဟုတ်တယ်မရနိုင်တာဟောမရနိုင်တာဟုတ်ကဲ့ဟုတ်ဟုတ်ဟုတ်เนาะရနိုင်တာကသူကတိအဟိမရနိုင်တာကကြတော့ဒုက္ကဋ္တိအဟိနဲ့ dream ဟိနဲ့ dream ဟိနဲ့မပုပ်ကို၄ယောက်ဖို့ပုပ်ကို၄ယောက်ပုပ်ကို၄ယောက်ဟုတ်ပြီဟုတ်ပြီရှင်းသွားပြီနောက်မိခေါနံပါတ်5ကိုကြည့်ရအောင်တုတ်တာဝါဒ5ပုံကိုတတန်းနှစ်တကွာတွဲဆက်ပြပြီးဆိုတော့အမလီအရန်လွယ်ဟုတ်တယ်ဟုတ်အဝီဟာတတန်းဘယ်တော့လဲဟုတ်ပါပါနော်အာတပါတုတ်တာမထာဘာနာဟာလေးထာရှစ်ထာရှစ်ထာတောင်းချောက်တာဟုတ်တယ်နော်အကနိဌာတောင်းချောက်တာကဘာပေါင်းလေးတွေထည့်ပေးမယ်။ Okay. Okay. တနေ့ကြာ unit လေးတွေကြံခဲ့အောင်မယ်။အားရပါရတွေ1000 2000 4000 6000 1000 6000ဆက်။ဆရာမကဘာဆိုလို့တရိယာလုံးလေးမေးကြည့်နေဆရာမ။ဟုတ်။မြတ်စွာဘုရားပါရမီဖြည့်နေတာ၄အသိန်းချီရှိတဲ့ကဘာတသိန်းလား၄အသိန်းချီနဲ့ကဘာတသိန်းခေါ်လားဘယ်လိုအမှားပဲ။၄အသိန်းချီမဟုတ်ဘူး၄အသိန်းချီ
lay lay thing ji shi ne kaba de tain lo kora la lay thing shi ne kaba tain so yin de tain ne de kaba phit ba me be ha hwa phit ma le lo lay lay a tain che ne kaba de tain lo a lo myo pya da no kaba ba de tain kaba de tain ne de tain ne de khu lo phit daw တကယ်တော့လေးအတင်ခြေလေးအတင်ခြေရှိတဲ့ကဘာပေါင်းတသိန်းကိုပြောချင်တာလားပေါ့ဟုတ်တယ်အဲ့ဒါလားဒါမဟုတ်ရင်လေးအတင်ခြေနဲ့ကဘာတသိန်းဆိုရင်ကဘာတသိန်းဆိုနဲ့တစ်ခုဆိုတော့တသိန်းနဲ့တစ်ခုလို့ဖြစ်နေတော့ဘယ်ဟာအမှန်ဖြစ်မလဲအဲ့ဒါလေးတချို့တွေကတချို့စာအုပ်တွေမှာကြတော့လေးအတင်ခြေလို့တွေ့ရတယ်ပေါ့နော်တချို့စာအုပ်တွေမှာကြတော့လေးတင်ခြေလို့ပဲတွေ့ရတယ်အဲ့တော့အတင်ခြေနဲ့တင်ခြေနဲ့ကမတူဘူးလားဆိုတော့ပေါ့နော်ตะมีตุ่ยพูดาจ้าတော့အတင်ခြေလို့ပဲတွေ့ဘူးတာလေတင်ခြေဆိုတာမတွေ့ဘူးအတင်ခြေလို့ပဲတွေ့ဘူးတာเนาะအဲ့ဆိုတော့လေးတင်ခြေနဲ့ကဘာတသိန်းဆိုတာလေးအတင်ခြေရှိတဲ့ကဘာပေါင်းတသိန်းကိုပါရမီဖြည့်တယ်လို့ပဲပြောချင်တာ ਨੇ ထင်တယ်အဲ့ဒါကောင်းကောင်းမသိချာမသိဘူးတမီလေးဒီလားအဲ့ဒါဗုဒ္ဓဝင်ကိုတည်တည်ချာချာပြန်ဖတ်မှရမယ်ဟုတ်လေမဟာဗုဒ္ဓဝင်ကိုပြန်ဖတ်မှဟုတ်ဟုတ်အဲ့ဒါမရှင်းလို့ဆရာမဘုရားဟုတ်ကဲ့ဒီနဲ့တတန်းဟို unit အရာချင်းကြတော့အတင်ချေလို့ပဲတမီးတို့ကသိတာလေနော်အတင်ချေတင်ချေကိုမတွေ့ဘူးအဲ့တော့တချို့စာအုပ်တွေမှာကြာလေးတင်ချေနှစ်ကဘာတသိန်းဒီလိုပဲတွေ့တယ်တချို့စာအုပ်တွေကြာလေးအတင်ချေနှစ်ကဘာတသိန်းဆိုပြီးတော့အဲ့လိုမျိုးပြောပြန်ရပြောတဲ့အခါကျတော့အရှိရလေးအတင်ချေလေးတင်ချေကတသက်အကြာကြီးလို့ထင်ပြီးတော့နောက်ထပ် plus ကဘာပေါင်းတသိန်းလို့ပြောချင်တာလားဒါမှမဟုတ်လေးအတင်ချေရှိတဲ့ကဘာတသိန်းကိုပြောချင်တာပေါ့เนาะအဲ့ဒါလေးကိုတည်တည်ချာချာကွက်ကွက်ပြပြမသိဘူးဟယ်လိုငင်ပြန်တော့ရှာကြည့်ပါဦးမယ်ဟုတ်ကဲ့ဟိုအဲ့ဒီမဟာဗုဒ္ဓဝင်တည်ချာပြန်ဖတ်ပါဟယ်လိုအတင်ချေဆိုတာကမှမရေမရနိုင်တာကိုပြောရမလားအဲ့အတင်ချေဆိုတာကတကယ်တော့ဟုတ်တဲ့အတင်ခြေဆိုလို့ရှိလို့ရှင်အန်ဒရာက64ကပဲရှိတာလေအဲ့လိုပုံစံမျိုးနော်ဟုတ်ကဲ့တဲ့အတင်ခြေဆိုရင်အန်ဒရာက64ပဲရှိတယ်အဲ့တော့ဟို၄အတင်ခြေဆိုလို့ရှိလို့ရှင်ဟိုတကဘာလို့ပြောတာဟုတ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်အဲ့လိုအမလေးတက်ကနေဆုတ်ကတယ်လေဝါhello အဲ့ဒါလေးရတခြားလေးပြန်ဖတ်ဒီမှာအဲ့ဒီအများသောအားဖြင့်တွေ့တာကလေအတင်ချိန်နဲ့ကဘာတသိန်းကာလကြောင့်ပါရမီတော်တွေဖြည့်ခဲ့တယ်ဖြည့်ရကာလဟာလေအတင်ချိန်နဲ့ကဘာတသိန်းဒီလိုမျိုးအဲ့မှာအတင်ချိန်ဆိုတာဟာဟိုဣမွန်တို့တည်တဲ့အတိအတင်ချိန်ဆိုလို့ရှိရင်အန်ဒရာက64ကပဲရှိတာလေအဲ့လိုမျိုးအဲ့တော့လေအတင်ချိန်ဆိုရင်ဒါတကဘာလို့သတ်မှတ်တာဟုတ်နော်တကယ်ပါမှာအတင်ခြေရက်၄ကက်ရှိတယ်လို့ဒီလိုမျိုးမှတ်ထားခဲ့တာလीဆိုတော့အဲ့ဒါလေးတော့တိကျပြန်ဖတ်ပေးပါမယ် Okay ဒါဆိုရင်နောက်စိတ်ပြန်လွင့်နေတော့ပုံကိုဒီအပယ်ကြနိုင်မကြနိုင်အဘိဓမ္မာအမြင်ဖြင့်ဆိုလို့ရှိလို့ရှင်တော့ဒါအပယ်မကြနိုင်ဘူးအပြစ်လို့တော့ဆိုရင်အဘယ်ပရိသတ်အကျိုးကိုပေးတာကဥဒ္ဒစ္စစေတနာကျင့်ထားသောအာကုသိုလ်စေတနာကံ၁၁ပါးကားတာလည်းအဘယ်ပရိသတ်အကျိုးကိုထားတယ်ဥဒ္ဒစ္စတံပြုတ်စိတ်ကကြတော့ဥဒ္ဒစ္စစေတနာကကြတော့အဘယ်ကိုမကြစေနိုင်ဟုတ်တယ်မပေးဘူးစေနိုင်တဲ့တတိမရှိဘူးပေါ့အဓိကအဘယ်ကြစေနိုင်တဲ့တတိမရှိဘူးပေါ့နော်ပြည်နေတာဖြစ်တဲ့အတွက်ကြောင့်မလို့တောင်းတောင်းဤဤရဲ့အဲ့လိုမျိုးဟိုလျှောက်သွားနေတဲ့ပုံစံမျိုးဖြစ်နေတော့เนาะနင်းအဲတရိစ္ဆန်ပုံသွားလိုက်စမ်းပါငရဲပုံကိုသွားလိုက်စမ်းပါဆိုပြီးတော့ပြစ်ချနိုင်လောက်တဲ့တတိမရှိဘူးပေါ့เนาะအဲဒါကြောင့်အပယ်ကျစေနိုင်တဲ့တတိမရှိဘူးပေါ့လေဒါကြောင့်မလို့စိတ်ပြန့်လွင့်နေတဲ့ပုံကဟာเนาะပြီးဒီမှာအမြင်အားဖြင့်ဆိုရင်အပယ်ကိုကျစေနိုင်တယ်အဲ့အပယ်ကိုမကျနိုင်ပါဘူးပေါ့เนาะဒီလိုလေးဖြေပြရအောင်လိမ့်မယ်နာမေခေါနံပါတ်6ကိုကြည့်ရအောင်ရုပ်ခန္ဓာချီးနေလည်းရင်နဲ့အပြစ်တစုံတရားမရှိပဲအေးမြငိမ့်ချမ်းွယ်ရှိသည်ဟုတင်ညာနှင့်တကွာစိတ်စေတသိအာလုံးတို့အပေါ်၌ဆက်ဆုပ်အောင်နဲ့တင်ညာဝိရာဂဘာဝနာအဘယ်ဆံကိုပွားများရဤအဘယ်ဘုံတို့ရောက်နိုင်သည်ကိုတင်ပြ၍ဆိုတော့အရှိယမေခွန်းချီထားတာကသူနောက်ကအဖြေနှစ်ခုကိုလိုချင်တာပေါ့เนาะအဲ့တော့တင်ညာနဲ့တကွစိတ်စေတသိက်အားလုံးတို့အပေါ်မှာဆက်ဆုပ်အောင်လို့တဲ့တင်ညာဝိရာဂဘာဝနာဖြစ်အောင်လို့အဘယ်ဆံ
ก็ว่ายามีนี้ส่วนนี้ยูบาวาซาระเจนซามาซังกูคัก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 อ่าอดีตญาติผมตัวตาจำไหนบาร์เร่เขาเดินน้อรามิสินยาป้าจังน้องตัวสิสิญาติเด็กก็สิสิจะได้ดีกูสะสมอยู่ชาเร่ป้าวันนับเสียตัวเราเนาะเดี๋ยววิรากาป้าวันนับเสียตัวสิเออไม่คงใช่เดียงเก่าไหมเดียงเก่าปีตัวยี่เดี๋ยววิรากาป้าวันนับเสียอ่างชุบาร์เป็นเสมาเซงกูทักข้าทักข้าป้าวันยาอยู่อดีตญาติผมตัวยาวไหนบาร์ดีสิสาดิบพี่บีไลน์เนาะน้าแกอีอายุเนี่ยแกมานี่ไม่มีซารุกเลยเด็กได้เป็นเด็กกว่าฉันยาวาลูกยาวเลยเราไม่ได้ไม่เข้ามาแต่ขาเลยพี่บาทาเลยแกมานี่ไม่มีซารุสเลยอันนี้แกมานี่ไม่มีซารุสเราเป็นมิวสิบาทเลยว่าไม่ใช่เนาะไม่ใช่บาทเลยไม่ใช่บาทเลยเข้าใจเนาะบ้านไหนบาบาเลยเช่นว่าไม่ใช่เนาะอุบาแกมานี่ไม่เยอะกันเลยนะแกมานี่เราอดีตเป็นเด็กกว่าสุดอุบาแลดานเนี่ยอุบากรณาเนี่ยอดีตเป็นลีดีบาชีบียามาพี่บาร์เนาะเราอุบาแลดาสโลเช่นแกมยาวเตะแกบีเมียวสีเปลี่ยนด้วยประธานาอายุนี่กูเจอรำพบกูลาเช่นประธานาอายุเนาะอุบากรณาจารอเชียนเย่นเช็ดตัวอายุก็ประธานาอายุนี่รู้ด้วยละเข้าใจเนาะไอ้ฮาลีกูชีบียาบ้าไหมบีเมียวพูดยาเชียนเย่นสาวกูเมียเช็ดตัวประธานาอายุนะไม่ก็เนี่ยไม่คนนี้กูจะยาอ๋องยูนั่นเสียเฉพาะกูกาจีเลยมีเนี่ยมีข้าวยี่มีเสียเดียวนี่รูปเช่นเจ้าชู้ยี่ด้วยพี่อายุลูกยาวเลยไอ้รู้มีเนี่ยมีมีเสียเดียวสุดรู้ป่ะแต่บางทีตาแข็งมาเลยไหมยูนั่นเสียเฉพาะกูมีเนี่ยมีอาพี่สูงยี่อาจารย์อาพี่ข้าวโพดเนี่ยข้าวโพดตาเนี่ยรู้ป่ะได้ยูแต่เสียดีป่ะเข้าใจเนาะมีเสียเดียวอาพี่สูงยี่สาดิสาสาอาพี่ของพี่ละเขาเดินน้อยรำมีเสียงอ่ะเนาะบูบดาดาโอ้เสียงอะไรมาล่ะบาวาฮาเดียเป็นสิ่งนี้ชุ่มมาลีเด็กขนาดเขาเดินน้อยไอ้ลูกนี่มาถ่ายได้เหรอเสียงบูโซยิ่งมาบูดายูลีบาบูดายูงาบาบูดายูลีบาเป็นอะไรเขาเดินน้อยบาวายูเด็กบาวายายายูเด็กบาวายายูเด็กบาวายูเด็กบาวายูลักษณะอยู่ลีบาเขาเดนอ่ะรำมีเสียงไอ้รอเราจริงๆชอบยีราฟยาวขายในเซ็นทรัลลี่ยีราฟไปไล่เดสโซยีพี่อาพี่ส่งตาบาบีน้าเบดูควายควายดูมาควายเมียสิลมีหูสุยาลาอ๋องเนี่ยมาควายมาควายเมียตาเชนีโดยูสุยีตายุพเชลาบามเลยชาวเอออาวินัยบอกายุเฉพาะเนาะยูทูบกูเลยยีตาบยาบาลูกยอดฮาร์เอาอาวินัยบอกายุเฉพาะโอ้ยชาบียาอาวินัยบอกายุนะนะเอออาวินัยเนาะฮัลโหลลีเวมีไรบ้างฮัลโหลเวมีมาบ้างไม่ไม่ยกบ้านอ่ะแค่เดี๋ยวรู้ตาเปล่าบ้างแต่แค่เราอยู่รู้ยกบ้านของเต่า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 เดียในจ่าบ้านีเขาเจอเขาดิฉันคณะคณะสาวไม่ผีบีท่าเราแล้วไม่ก็เนี่ยไม่ใช่มาใส่ช่างเพื่อโยกสุเรียมาบ้าเว้นโต๊ะใส่ใช่หรอใส่ช่างเพื่อโยกสุเรียกว่าบ้ายกูให้บ้ายกูเปล่าหนีรู้ใส่เทศายุใส่ไอ้บ้าเขาเจอเนาะเออใส่เทศายุพี่มามาบ้าเว้นเนี่ยใส่ส่วนใส่เทศายุกูไม่ใช่สิ่งไหนเนี่ยสิ่งกูมีด่าไปเออส่วนบ้านทั่วลำเลยไอ้บ่าวนะสิไอ้บ่าวเป็นยังไงบ้างเนี่ยบ้านนี้เราไม่ได้ยินเสียบ้าเฮ้ยสุดที่เฮ้ยเราไม่ได้ยินเสียบ้าที่กันทานเราไม่ได้ยินเสียดูดีสิ่งที่เสียดูใช่ไหมมีความวุ่นวายเสียบ้าบ้าเลยเนาะตาลาบ่เลยเสียลีเสียลีบริดอุยเฮน่าเนี่ยสุดที่เสียอะไรเอาเลยมาเลยเฮ้ยน่าสุดที่คุณจะทำอะไรกันเลยเออตัวมาพี่นายเนี่ยใส่โอเปอร์มีราพี่นายเนี่ยใส่จารอมาชิ้นคนละสั่งงานใส่จะได้งานเส้นเดอร์อะไรเลยเด็ดเด็ดไปยามาเนาะ
น้าดีฮาริฮาตัวเล็กยังมาเนาะรามิสุยมาวันนี้สักกิโลเนี่ยไม่ใช่แต่แต่ตีเต็มเสียวโยสุยมันรามิสุยมาเปลี่ยนไปท่าเลยเนาะเอาละวันนี้สักกิโลเนี่ยไม่ยอมไม่ใช่แต่แต่ตีเต็มเสียวโยสุยดีว่าบายกูพี่อาบามเลยสิตัวจ้าsorry อาวีในบอกกายุสิบาเนาะรามิสุยมาอาวีในบอกกายุสิบาพี่เขาจะลาเช่นอาวีบอกกายุสิบาพี่อาบามเลยเราวันนี้สักกิโลเนี่ยไม่ยอมไม่ใช่แต่แต่ตีเต็มเสียวโยตีเต็มลีเพียงเนี่ยสุรามิสุยมาอิมโนเลยไปแค่ลูกเพียงเปล่าไม่รู้ส่วนยังไอ้ตรงว่าชุบักกะลาบะแข็งหัวตาจีละชุบักกะลาบะแข็งมากระสีน่าเส้นเนื้อจะสีสีเด้แต่ไม่ซากระสีอากูสีเศรษฐากระสีอาชาวสีกูดูซากระสีอาลีสีอาหารซากระสีอาเนสีชุสุบังกระสีน่าเส้นเนื้อจะสีเด้อ๋อไอ้ที่น่าเส้นเนื้อสีมากะกามะซากะละสีโกซียารอกามะซากะละสีโกซียารอปฏิเดณีคามาผิดตาสรุปคาจารออาวินัยบอกายุ7บาได้ณีรู้ไม่อยากอูอเมเรสีวิฑะนวกะกะละคลีสีวิฑะยุคตะบาหาปากูปายะได้หมอกูล่ะกามะซายุคติโกสร้างๆได้เนี่ยมาอโซยาราผิดแต่ด้วยจ้ะกามะซากะละสีတွေมาဆိုရင်အနည်းဆုံးยุคခါ9บาอပေါင်းရှိတယ်อาวินัยบอกายุ7บาနဲ့สีวิฑะยุคตะบาနဲ့สีวิฑะยุคခါไม่แท้လို့မရกามะซายุคတွေအသက်သွေးချောဖြစ်တဲ့ยุคမလို့กามะซากะละสีတိုင်းมาปากูปายะมาဖြစ်ပါတယ်เนาะအဲ့တော့กามะซากะละสี9ซีมาอาวินัยบอกายุ7บาတစ်ခုတည်းတည်တမ်းမရှိဘူးပေါ့เนาะဘာမိတ်ဆွေများစေတသကလစီ6စီးကိုတွားကြည့်ဟိုးအပေါ်ဆုံးမှာသௌထတကကလတစီးဆိုပြီးတော့ရှိတယ်ဟုတ်တယ်เนาะနောက်ဥဒုဇကလ4စီးကိုတွားကြည့်လိုက်သူ့မှာလည်းဥဒုဇသௌထတကကလတစီးဆိုပြီးတော့အဝိနေဘောကယူ7ပါးဟုပဲကလတစီးအနေနဲ့ယူထားတာဟုတ်တယ်เนาะအာအရဇကလစီကိုလည်းတွားကြည့်လိုက်နှစ်စီးရှိတဲ့အနေမှာအာဟာရဇသௌထတကကလတစီးဆိုပြီးတော့အာဟာရဇရုပ်မှာလည်းပဲအာဟာရဇကလစီမှာလည်းပဲအဝိနေဘောကယူ7ပါးကိုသௌထတကအနေနဲ့ဘာလို့ထားရောဆိုရင်ယူထားတယ်။ဒါကြောင့်မလို့သௌထတကကလအမျိုးအစားလို့ပြောရင်စိတ်တဇသௌထတကကလရှိတယ်။ဥဒုဇသௌထတကကလရှိတယ်။အာဟာရဇသௌထတကကလရှိတယ်။သௌထတကကလအမျိုးအစားဘယ်နှမျိုးရှိလုံးဆိုရင်3မျိုးရှိတယ်နော်ရာမေးစင်ညာ။အဲ့ဒါတွေအကုန်လုံးဟာအဝိနေဘောကယူ7ပါးတွေကြီးပဲ။ဟုတ်တယ်နော်ဘသူနဲ့မှမရောရသေးဘူးဘယ်ရုံနဲ့မှသွားပြီးမပေါင်းဖော်ရသေးဘူးဟုတ်တယ်နော်ရာမေးစင်ညာအဲ့လိုဆိုတဲ့အခါကျတော့စိတ်တဆကလစီမှသွားကြည့်လိုက်အဲ့ဒီသௌထတကကလစီစပေါင်းတာဘသူနဲ့စပေါင်းတာတော့ကာယဝိညာဉ်နဲ့စရောတယ်မဟုတ်လားဟုတ်တယ်နော်ကာယဝိညာဉ်နဲ့ရောရတယ်ပြီးတော့ဘသူနဲ့ထပ်ပေါင်းတာတော့ဝေစီဝိညာဉ်နဲ့ထပ်ပေါင်းတာဝေစီဝိညာဉ်ရုံနဲ့တကွာထပ်ပေါင်းဟုတ်တယ်နော်ဒါကြောင့်မလို့ဝိညာဉ်စသည်တို့နဲ့မရောမရှက်တက်တက်တီးတန်းဖြစ်တော့ရုပ်ဝိညာဉ်ရုပ်တွေနဲ့စပြီးတော့ပောင်းတာဒီစိတ်တဇကလစီရဲ့ဒုတိယကလတ္တနဝ sorry ကာယဝိညာတိအဲကာယဝိညာတိဟုတ်တယ်เนาะနဝကကလတ်ကြတော့မှစပောင်းတာမဟုတ်လားရှင်အဲဒါကြောင့်ဝိညာယုတ်တွေနဲ့မပောင်းဖို့ရသည်တဲ့တက်တက်တီးတန့်ဖြစ်တဲ့ယုတ်ဆိုရင်ဘာကိုပဲပြောတာတော့ဆိုရင်အဲ့ဒီသௌထထကဖြစ်တဲ့အဝိနေဘောကယုတ်7ပါးကိုပဲလိုချင်တာဖြစ်ပါတယ်เนาะရောမေးစင်ညာအဖြစ်အဝိနေဘောကယုတ်7ပါးကိုပဲရချင်တာနော်သူကအပြုစင်နဲ့တူတဲ့ယုတ်ကလတ်လို့ပြောလို့ရတယ်အပြုစင်နဲ့တူတဲ့ယုတ်ဘယ်သူနဲ့မှမပေါင်းဖော်ရသေးဘူးသௌထဆိုတဲ့သဘောတရားဟာစင်ကြယ်တယ်လို့ပြောတာပဲနော်သௌထစင်ကြယ်သောအထက်ကကလတ်ဆိုတော့ယုတ်၈ပါးအပေါင်းပါဝင်နေတဲ့ယုတ်လို့ပြောတာဟုတ်ပြီနော်အဲ့တော့စင်ကြယ်တဲ့ယုတ်၈ပါးအပေါင်းပါတဲ့ယုတ်ဒီအဲ့ဒီသௌထထက်ကကလတ်အဝိနေဘောကယုတ်၈ပါးပဲစပြီးပေါင်းတာကဝိညာဉ်ယုတ်ထဲနဲ့ကာယဝိညာဉ်ဝစီဝိညာဉ်နဲ့စပေါင်းတာမဟုတ်လို့ဝိညာဉ်စသည်လို့နေမရောရသေးတဲ့အချိန်မှာရှိနေတယ်တက်တက်တီးတန်းဖြစ်တဲ့ရုပ်ဆုံးရင်ဒါဟာအဝိနေဘောကယုတ်၈ပါးကိုပဲပြောတာနော်အဲ့တော့ဆုံးမကံစားကလစီမှာအဝိနေဘောကယုတ်၈ပါးမဖြစ်သေးတာပြောရလားအဝိနေဘောကယုတ်၈ပါးမဖြစ်တာမဟုတ်ဘူးအဝိနေဘောကယုတ်၈ပါးပဲနေလို့မရဘူးလို့ပြောတာအ ਨੇ ဆုံးဘယ်သူရှိရမလို့ဇီဝိဒနဝကဇီဝိဒယုတ်ပါထည့်ပေါင်းပေးရတော့အ ਨੇ ဆုံး၉ပါးရှိရတယ်ပေါ့နော်ဇီဝိဒနဝကကလတစီရနေစားကမ္မစားယုတ်ဖြစ်တဲ့ခါကျတော့ဟုတ်တယ်နော်ဇီဝိဒယုတ်မပါရင်ကမ္မစားကလစီမဖြစ်ဘူးဟုတ်ကဲ့ရှင်အဲ့ဆိုရင်ဒီဟာလေးကိုပြင်မယ်နော်ရာမေးရှင်များအိမ်မကဒီမှာ PDF file ဖြစ်သွားတော့လေပြင်လို့မရဘူးဒါပေမဲ့အိမ် online တင်ပြီးတော့ဒီမှာတော့ပြင်တော့ပြင်ထားတယ်အဲ့ဒါလေးကိုတစ်ချက်ပြင်လို့ရရင်ဟို file လေးကိုပြန်ပြီးတော့ updated file လေးပြန်ပို့ပေးလိုက်မယ်နော်အဲ့တော့
เออซออีหมอแลชาออกไลท์ได้ดูโซโลชินเนาะเปลี่ยนพี่ขึ้นตัวเลยแม่ปอเนาะแต่แลชาไม่มีไลท์ได้ดูโซโลชินดีไดนี้ไปปาตัวมาเลยอะอะนี่ใส่ปูโลมาเยอะมากจนเนาะมาเลยไอ้หลุนเนไลท์หาเลยตัวไลท์ไม่ชื่อซะมาโหเสร็จต่อคว้าท่าละดิชื่อฮะหมกหมาดิฮะเนี่ยเมย์ไม่รู้อันเดียเปลี่ยนเลยอ่ะแต่ว่าไม่เห็นรู้กูมันเนี่ยไลฟ์สไตล์นะโจ๊กเองมันไม่อะไรซื้อวงมาสักโอดิจองเนี่ยนะครับจนมาดูอ่ะก็1 2หัวอ่ะตัวโตออกถั่วดิอะอะเส้นไล่ไล่กี่รู้ยาเลยมา2021ที่ป่าเลยอะกูดุริยาเสียเวลุไม่ได้หรอกกုံว้าไปหุล่ะโอ้ตัวเวลุอ่ะสาวฤอายีป่ะโอเคကျွန်တော်သူများလက်ဆောင်ပေးလိုက်တာသူများလက်ဆောင်ပေးလိုက်တော့အကုန်ပါသွားတယ်ထောက်ဝယ်လို့မရတော့ဘူးအဲချေရမယ်အဲ့လိုအမဝယ်တော့တတိယရတယ်နောက်ကျမှဒုတိယရတာအဲ့လိုကိုကဒီ file လေးကအဲ့ဒါပါလေ Viber group ထဲမှာ share ထားတာရှိတယ် Viber group ထဲမှာ share ထားတာရှိတယ်အဲ့လိုအဲ့လိုပါဟုတ်ပြီနော်တော့ခုကတော့ဝဲမနေပါနဲ့တော့ကွယ်ဟုတ်တယ်ဟုတ်ဆောင်းမွေးဝဲတော့ဖားလာပဲကြာဘဝဲနေတော့ဘာလို့အင်္ဂလိပ်အာရုံမပြောဟောတာဆောင်းမွေးဝဲအတိအကျအတွက်ဒီဘက်လာမှာ3ရက်ကျန်သေးတယ်3ရက်ဟိုဘက်လာမှာအဲဟိုဘက်လာမှာ9ရက်နေမှာဆိုတော့6ရက်ဆိုတော့17ရက်ကြီးမှာတော့ကျန်သေးတယ်ဟုတ်တယ်ဟုတ်ဒီစေကွာမေခွန်းနေနဲ့ဖတ်တော့မေမေခွန်းနဲ့အာယူပါမှာဟုတ်တယ်မေခွန်းလေးတွေပဲလေများများနာနာလေးပဲဖတ်လိုက်တော့မယ်မေခွန်းကနေပြီးတော့ပဲလက်ချောက်ပြန်လှန်တော့အဲ့လိုမျိုးလေဟုတ်မေခွန်းမှာမရှင်းမှလက်ချပြန်ကြည့်မယ်သဘောပြင်တော့မတတ်နိုင်တော့မတတ်နိုင်တော့ဟုတ်တယ်တော့ခိုင်းဒီပြောင်ဖြေပါနော်ဟုတ်ကဲ့ပါရှင်ချိန်ပါမယ်တဲ့ဒီရစနေကြတယ်ဒီမေဒီဒီရစနေတော့ပဲညမနေ့ကမေခွန်းမျိုးဆိုရင်ဟိုအဲ့လိုမျိုးစဉ်းစားမိရတာလေပြင်းစွာတာတာနိုင်ဖြစ်တော့ဝီထီးစိတ်တို့ရေးပြပါဆိုရင်ဒီပြင်းဟာတွေရေးမိပါတော့မှန်အမှန်ပဲနဲ့တူတယ်ဒါကြတော့တော့မှာပါတဲ့ဝီထိစိတ်ဆိုရင်ယူဘာပဲဝီထိအစဉ်ကိုစကြည့်ခြားကြည့်လိုက်ပင်စတာတာဝဇံမဲစပြီးတော့ဒဒယုံထိပါတာအဲ့ဒါဝီထိစိတ်တွေပဲလေဝီထိကိုခြားကြည့်လိုက်ဒီနာတာဆိုရင်ရှေ့ရတာဝီထိမုတ်စိတ်ပင်စတာတာဝဇံကနေဒဒယုံထိရာဝီထိစိတ်ဆိုရင်ရေးစရာဝီထိစိတ်ဒီပင်စတာတာဝဇံကနေဒဒယုံထိပဲရှိတာလေဟုတ်တယ်ဟုတ်အဲ့ဒါကိုတခြားဟာတွေခြားရေးပြီးတော့မှထွက်လာခရင်ကိုအောင်မျိုးအဲ့လိုအဲ့မေကွန်ပါလို့တခြားဟာတွေခြားရေးခရင်ယူကိုအရင်ဆုံးရိုက်မယ်ဝီဒီဒီဝီဒီဒီလို့ပြောတာတော့အစားထားမှာလို့ခြေနော်ဝီဒီစိတ်ဆိုလဲဒါတွေပဲဝီဒီစိတ်ဝီဒီစိတ်ဆိုရင်လည်းပြင်စားတာတာပဲလားခြေဟုတ်တယ်ဝီဒီစိတ်ဆိုလို့ရှိရင်လည်းဝီဒီစိတ်ဆိုရင်လည်းวิธีอเซนဆိုရင်ဟင်ဒေတာပုံရအနေခြားရမှာวิธีစိတ်အစင်လို့တော့မှာပြင်စားတာတာဝက်ဆန်ကနေခြားရမှာวิธีစိတ်စင်ညာမှာเนาะအင်းโอเควิธีစိတ်ရယ်วิธีစိတ်အစင်ရယ်ကအတူတူပဲဟုတ်လားဆန်တော့မတူဘူးအတူလေပြင်စားတာဝက်ဆန်เนาะစိတ်ဆိုတာစိတ်အစင်လို့ပြောရင်วิธีစိတ်တွေဘယ်ရမှာဘယ်ရနေစားတာတော့วิธีတာတာဝက်ဆန်စားတာဝက်ဆန်နေစားတာလေအဲ့တော့วิธีစိတ်အစင်လို့ပြောရင်ပြင်စားတာတာဝက်ဆန်ကနေခြားပေးရမယ်နော်စိတ်တို့ဤဖြစ်စဉ်တို့မဟုတ်ရင်လည်းဝီထိစဉ်အဲအဲ့ဒီလိုမျိုးမေးလာခဲ့ရင်တော့ဘယ်ရနေစားချရမှာနော်တီတာပုံတီတာပုံစားချရမယ်နော်ဟုတ်ပါမေခွန်းနံပါတ်၉လေးကိုကြည့်ရအောင်ကလလရေကြီးအမိရတော့ကလစီတို့ဤအမိတို့ကိုရေးသားပြ၍ဆိုတော့ကလလရေကြီးအမိရတော့ကလစီဆိုရင်ဘယ်နှစီလဲ3 3 3 3 3ပါလေလဲဆိုတော့ကာယတတ္တကရဲ့ကာယတတ္တကရဲ့ကဘာဦးလူသားများချို့တဲ့တော့ယုတ်ကလတ်ဘာဝတတ္တကကလတ်တတ္တကကလတ်ဘာဝတတ္တကဒီမေကောအတန်ဆုံးပဲဒီမေကောအတန်ဆုံးပဲအဲ့လိုမေကောမဲ့လာပါစေအဲ့တော့ခြေပေါ်သူကာယတတ္တကကလတ်တစည်းဆိုယူအပြည့်ဆုံးရေးပြရမှာနော်မရေရတော့ဘူးလေအမီပဲလို့ရေးထားတယ်အမီတို့ကိုဆိုရင်အမဲလေးပဲရေးပေးလိုက်အောင်မယ်နော်နောက်မေခွန်းနံပါတ်30တ
ติญญาไม่ใช่ตัวบ่งนายาถ่ายตัวอยู่สรไม่ก็ยังเหมียวกว่าติญญาไม่ใช่ตัวบ่งแต่ติญญาไม่ใช่ตัวบ่งสรเปบ่งกูหาเปบ่งกูพอทุยามเลยอะอะติญญาตัวบ่งเอออะติญญาตัวบ่งมายาถ่ายตัวอยู่สรบะนะบาเลยสิ listenสักคนน่ะป้าสักคนน่ะป้าโอเคเนาะสักคนน่ะป้าဖြစ်ပါတယ်สักคนเจ๊น่ะบ่มามาป่ายปวิติโอไว้เยี่ยมมาเนาะโอเคโอเคเนาะสักคนน่ะป้ายาถ่ายต่อยุคสู้ยสักคนน่ะป้าဖြစ်ပါတယ်เนาะนาวยุคโตอีဖြစ်ๆปုံကိုเบฐานะเบပြားรู้ဖြင့်ติถ่ายติကိုလည်းပြောပြပါဆိုရင်အဲ့ဒါလေးอ่ะอีหมอไปพูดတယ်หมอล่ะရှင်โอเคเมมาร์เลยป่ะเลยที่ได้เนาะพอวิธีนะคะเออยุทธุผิดหาฐานะที่เป็นนะบาชื่อจะเลยส่วนยิง3บา3บา3บามาดิเลยค่ะยะตะติมาสะบาโบยะตะโบยะตะโบโอเคเนาะอะไรอ่ะจำบาละก็อารูปะအသိဉာဏ်ဒီအပြားနဲ့ပဝတိအပြားပဝတိပဋိဒံဒီအပြားနဲ့ပဝတိအပြားနော်မကလေးရတော့လျော်မင်းကမေ့သွားရင်တော့ပလုံရောဟုတ်တယ်မမေ့ပါစေနဲ့ပဲဆူတောင်းနေရမမေ့ပါဘူးဒီလောက်တော့တော့ပါများလာရင်သွားရောပူသွားရောဒီမှာเนาะတရားလေးရုပ်ဖြစ်ရာဌာန3မျိုးရုပ်ဖြစ်ပုံ2မျိုးဆိုရင်ရုပ်ဖြစ်ရာဌာနသည်ဘယ်ဌာနတွေမှာဖြစ်တယ်ဆိုရင်ကာမเนาะကာမစက်တဲ့ပုံအာတိညာတတ်ခြင်းယူပါ15ပုံနဲ့အာတိညာတတ်ပုံပေါ့เนาะနောက်ရုပ်ဖြစ်ပုံ2မျိုးဖြစ်ရာအခါကာလကိုပြောရင်ပဋိသင်္ဍီအခါရုပ်တို့ရဲ့ဖြစ်ပုံနဲ့ပဝတိအခါရုပ်တို့ရဲ့ဖြစ်ပုံเนาะနှစ်ခုဖြစ်ပြရမှာဖြစ်ပါတယ်เนาะဟုတ်ပြီနော်ရောင်းမင်းရှင်ညာအဲ့ဒါလေနောက်ဆောင်းနာတော့ကဝိညာဉ်စသည်တို့နေမရောမရှက်တက်တက်တီးတန့်ဖြစ်တော့ယုံဆိုရဲဟာလေးကိုလည်းအိမ်မပြဖူးတယ်နော်ရောင်းမင်းရှင်ညာအဲ့ဒါလေးကဘူးမာကိုပို့ဘူးပါတယ်ဒီကျဲအဲ့ဒါလေးကပို့ပို့ပြီးဘူးတယ်နော်ဟုတ်ကဲ့ပို့ပေးဘူးပါတယ်ဒီကျဲသာရရတော့မုတ်မုတ်ညင်းညင်းခြေဝါးလာမသိစမှာခြေမှာပါတောက်တောက်တော့မသိဘူးတောက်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 တေးရောပြချလိုက်အဲ့နံပါတ်ခုနဲ့နံပါတ်ရှင်းမှာဒီချာပထမနံပါတ်ခုမှာလဲအာဝိနိဘောဂယုရှင်းပါပါတယ်နံပါတ်ရှင်းမှာလဲတခါအာဝိနိဘောဂယုရှင်းပါပါလာတော့เออตันตยาดิผิดตัวนี่2คู่ลงเสร็จปีเมยบ่มะล่ะบ่เลยอะน่ะเนี่ยกรุมาเมยไล่ตาอาวินัยบากายุชะบาโหไปผิดมาบาရှင်เอ๊ะสนาหัวนี่ดิหูปี้ปู่ยัวละชิเออซะแหละอ่ะจิสนาเนี่ยแต่ปริตันนี่อภิญาเนี่ยอ๋ออึนๆปู่ไปมาปู่ไปมาโอเคပြမယ်နော်382ဒါလားခုနကောင်မျိုးပြောတာနော်ဟုတ်ချင်โอเคချင်အာဆက်ဘယ်လိုဖြစ်โอเค
เนาะซ้อๆว่าဟိုဟာလေเออဝิญญาณซาติโดเนี่ยไม่ยอมแม้แต่ตัดตีดันဖြစ်တော့ยุคสระหาလေးကိုပြမယ်เนาะราเมเซียเนี่ยဆက်တော့ဟုတ်ကဲ့ပါတရားလေးကိုတွေ့ပါသလားဟုတ်တွေ့ပါတယ်တွေ့ပါချေအဘဲကြောင့်သောဒ္ဓထက္ခကလဟုခေါ်ဆိုရပါတယ်နိဖြေဆိုပါလို့ပြောတယ်ဗျဒီမှာမေးတဲ့မေးခွန်းပုံစံကဘယ်လိုမေးသားတာလဲအဘဲကြောင့်သောဒ္ဓထက္ခကလဟုခေါ်ဆိုရပါတယ်နိဘာဖြစ်လို့သောဒ္ဓထက္ခကလလို့ခေါ်ရတယ်လဲလို့မေးတယ်အောက်မှာအဖြေကိုပူဇော်ကြည့်လိုက်တော့ဘာလို့ပြောထားပါသလဲဝိညာဉ်စသည်လို့မေယောယောတန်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 ဆိုပါဝိညာဉ်ရောရှိပါဘောသောဒ္ဓထက္ခကလဟုခေါ်ဆိုရပါသည်အဲတွေ့လားဒါဆိုရင်အခုစာနာမေးရမေးကောင်းကားကြတော့ဗျောင်းညံပြန်မေးသွားတာဟုတ်လားဝိညာဉ်စားတီတို့နဲ့မယောမရှက်တက်တက်တီးတန့်ဖြစ်တဲ့ရုပ်ဟာဘယ်ရုပ်လဲဆိုတော့အဖြေရပါပဲပြန်ထွက်လာမလဲအာဝိနေဘောပါရဲ့အဲဒုဒ္ဓထက္ခကလပ်ပဲပြန်ထွက်လာတာပေါ့ဟုတ်တယ်နော်ရမေးစင်ပြောနော်ဒါဆိုရင်ဒါလေးကိုလည်းအမှန်ပုတ်ပေးလိုက်မယ်နော်အဲ့တော့အဖြေကဟုတ်ကဲ့ပါအဲဒုဒ္ဓထက္ခကိုပုတ်ထားပါတယ်ပေးထားပါတယ်ပုတ်ပေးထားတယ်နော်ဟုတ်ဟုတ်ကဲ့เสียมา page เบลောက်เลยล่ะดีหาก็เลยเมฆสาอุแท้มาป่าวมันจะมาสาอุชื่อเลยไอ้สาอุชินแดงอ่ะโอเคชื่อเลยชินแดงอ่ะ page 382โอเคหมดแล้วไอ้สาอุชื่อเลยฮะๆเต็งจุชินแดง382โอเคครับเจ๊สวยนะโอเคပါရှင်โอเคเนาะကဲဒါဆိုရင်နံပါတ်2012เนาะဒါဟုတ်ပြီเนาะ2012လို့ပြီးကောင်းလေးစက်တစ်ကပြန်သွားပါမယ်2012ကလေးရသွားပြီเนาะโอเค2011ကလေးကိုဆက်သွားကြည့်ကြစို့2011မှာဝိသီအတိတ်ဘယ်ကိုတဲ့တေချာကြနာရှင်းလင်းပြ၍အာယုန်တို့ဤဖြစ်ခြင်းวิทยาปวยติฉองမျိုးကိုလည်းဒွါရအားဖြင့်ခွဲဝေပြပါတဲ့ပြောတယ်အဲ့တော့ပထမမေးခွန်းဒီဒီပိုင်းကဝိသီအတိတ်ပဲဆိုတော့ဝိသီရဲ့ definition ကိုမေးတာပဲဟုတ်တယ်เนาะဒွါရမေးစင်ညာအဲ့တော့ကောင်းကောင်းဖြည့်ဖြည့်နေနိုင်လိမ့်မယ်အာယုန်တို့ရဲ့ definition ကိုတော့ဖြည့်ဖြည့်ပြောတာဒီပေါ်တော့စိတ်စဉ်နှံကိုဝိသီတေကိုပြီးဝိသီဟုဝိသီစင်ဟုခေါ်သည်เนาะအာယုန်တို့ဤဖြစ်ခြင်းနဲ့ဝိတ္တရပွဲတိ6မျိုးကိုလည်းဒွါရအားဖြင့်ခွဲဝေပြပါဆိုရင်ရမင်းစရာ6မျိုးကိုပြင်စားဒွါရအတွက်ဒွါရဒါမှမဟုတ်ဒွါရဒါရမျိုးအဲ့ဒီလိုမျိုးလေးခွဲပေးရမယ်เนาะအဲ့တော့6မျိုးကိုပဲဒွါရအားလျော်စွာဆိုရင်တိချခွဲပေးရမယ်เนาะနောက်စိတ်တွေကတဲလှူရှားတကူဟုညင်းညူရဝဲတဲလှူရှားဟုသောစကားရ၌ဖြစ်နိုင်သောစိတ်ကိုวิธีอเส้นတွင်မှရွေးချယ်ပြ၍ဆိုတော့လှုပ်ရှားမှုသောစကားရ၌ဖြစ်နိုင်သောစိတ်ကိုวิธีอเส้นเนี่ยနေပြီးတော့ရွေးခိုင်းနေဆိုတော့ဘဝင်ငါဆိုတဲ့ကိုယ်ကဘယ်စိတ်ကိုရွေးထုတ်ရမှာမလဲဘဝင်ငါဆလနာအဲဘဝင်ငါဆလနာစိတ်ဖြစ်ပါသည်လှုပ်ပြက်လုံလှုပ်ပြက်ဟာวิธีအခြေခံပရိကံဟုဆိုကြရာထိုပရိကံမိတော်တရားပရိကံမိတော်တရားဆိုရင်ပရိကံရဲ့အရာတရားကိုမေးတာဖြစ်တယ်เนาะอย่าเตียาဆိုရင်ปริกันมีย่าได้เตียาဆိုရင်มหากุตุมหากุตุญาณะตะโรมีบาญาณะตะโรมีบาญาณะตะโรมีบาอนุญาณะตะโรมี10บาเอ้มหากริยาญาตัน4บาปณบารองဆိုရင်10บาโลสิบาเนาะအဲ့ဒီမှာလေနေမှာเนาะတရားတို့အရာကားတို့တရေကိုတို့မေးရင်ဒီလိုမျိုးစိတ်တယုတ်တွေတို့ရုပ်တွေတို့အဲ့ဒီလိုမျိုးတွေဆွတ်ထုတ်ပေးရမှာเนาะဒါမေးစင်များဟုတ်တရားတို့အရာကောင်းလားချင်းအရာတရားတို့တရားကိုတို့အဲ့လိုမျိုးတွေမေးလာပြီဆိုရင်မဖြစ်မနေဒီလိုတရားကိုတွေနောက်ကဒီစိတ်စိတ်တဲ့ရုပ်တရားတွေတဲကနေပြီးတော့နော်အတိအကျပြပြရတာပေါ့နော်အဲ့လိုပုံစံမျိုးအရာတရားအဲ့မှာအစီအရာ၃ချောင်းနဲ့ပါဆရာမနော်ဟုတ်တယ်အန်တီဒါပဲမေကောင်းတော့ပြန်တော့ဆရာမပေးပါတော့ဖြစ်တဲ့ကတော့ပြန်ကောင်းရမယ်နော်ပြန်ကောင်းမယ်လှူရှားဟုသောစကားရနာဖြစ်နိုင်သောစိတ်မှာဝင်ကားဆလနာစိတ်ဖြစ်ပါသည်ဒါဆိုရပြီမိကုန်းပထမတစ်ပါးလိုချင်တဲ့အဖြေကဝင်ကားဆလနာပဲ
นาวิธีเชกันปริกันวิโสยะโสยะโสจายะทุปริกันมีดอเตยาสุยมหากุตุญาณาตัมเปียวเสรีบามหาวิเวมหากริยาญาณาตัมเปียวเสรีบาบางเชปาเชปาติดาเบเนาะอาสุยเนาะมีคนแนบเนี่ยต้องหัวตาจียาเนาะมีคนแนบต่อAgan to gami double and say go, did jazz or pop yawi. Agan to gami double and say go, did jazz or pop yawi, sir. Agan to gas say, Pesayle, Ramay Simia, Upeka the Hago, Daddy Rana say Napa, Napa, Mada Baba, and Napa, no, Napa, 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 Baba, you are me.Now, to say the a bag o iron to bad and easy, so ye, Pesay go iron to the lady again, the gamma iron to the gamma. She had seen me on the gamma iron to Baba. And she ma, lady, my kato, gamma iron to Baba. Yabe, natcha bedrilla. No? You can't say that you don't get all, you don't go up, so chinny come. You did buy out at all, really, no? You don't go to the lady. We have all at another bondo yaw yen, a bomb yami de yane. Tobiamaru, neatana, the dandu go pop yawi look yore.แกได้ส่วนวิหารผู้กูยาวผู้ยังเอ็ดเววิหารผู้เนี่ยอาจจะเนี่ยแต่สุดาเบสเบบงเนี่ยมาบาดเลยว่าไม่สวยงามเบบงเนี่ยมาบาดเลยใช่ไหมแสดงว่าแสดงคนเนี่ยผู้ชายจะบงเนี่ยมาแสดงว่าแสดงคนเนี่ยบงเนี่ยมาบาดไอ้นี่แสดงว่าแสดงกูยาวสีไหนนะแสดงว่าแสดงคนเนี่ยบงกูยาวสีไหนนะดีบาร์เราไปดูตัวในยาวตาเลยว่าไม่ใช่เนี่ยยาวตาเนี่ยตัวแบบเนี่ยเขาเดินเนาะยาวตาเป็นเส้นมาจากกู้ตัวโมลาเช่นยาวตาเป็นเส้นมาจากกู้ตัวกูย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 ูสุดาตามันยาไปสูงยิ่งไปบงกูตามาเลยว่าไม่ใช่เนี่ยวิ่งไปบงเขาเดินเนาะวิ่งไปบงเอริเป็นเส้นมาจากกู้ตัวกูไปบ้านเช่นยาบ้านเลยเช่นเดินเจ้าสิงเจ้าคนเดียวเนี่ยเช่นเดียวเขาเดินเดินยาวไปแล้วพาไปนานกว่านี้สูงยิ่งไปบงกูยาวมาเลยAnd to me, I don't know, Jenabe. We have Pone, I didn't get that bongo. Yawsi, Yapu and Rebonia, I am at the yard, so we have Pupon, the Baron, so they kajai, no pinsamas and go, Damania, Apin, Bonia, Atome, Babinsamas and go, Damania, Apin, Bonia, Atome. Now to go, I didn't get that bongo, Yapu and dress on you, Babinsamas and go, Nam Yawsi, Lumunition, Dot, then now we rag up our nap, Yaw on the Balo Yabamle, Bonia, Atome.好的那我们跟着你要让你要让别人要麻烦了而且要让别人说我还不得去把别人想孤独他们要啊等一下再去把别人想孤独为他们没人表示了我们先到等一下为了要把我们拿好的那我们说呀托比亚马罗伊你要他拿的的托比亚马罗伊你要他拿路标人是都他在本来不能如果是都他在你麻烦了แต่แดนอาพี่สุนกับอาวังไปเล่าไปเลยใช่ไหมใช่ค่ะเขาบีน่าด่าสุนเนี่ยเชฟพี่ยามเองเนาะท่านน่าสุดหรอจะรู้ท่าเซียนบงจะรู้จะรู้ท่าเซียนบงจะรู้อะไรไปยามเองปีนี้แต่แดนเลยกับอาวังอาญาสุดหรอไปยามไปเองเนาะเราไม่ใช่เนาะจูบ้าจูบ้าจะรู้ท่าเซียนลูกเว็บอยู่อ่ะเนาะอือพี่เซียนมาเซียนมาบ้าหูหูเนาะเชล่ะอ๋อผมมาบ้านเนี่ยดูเนี่ยบ้านดีเนี่ยสุดหรอลูกที่นี่ซาเรไม่ก็มีเข้าใจเนาะแกก็ลาตาลีเนี่ยเขาเนี่ยไม่มีเยชีอะแสดงว่าเซียนบงที่เป็นชีเม่เป็นสมัยเซียนที่ไม่ใช่หัวก้าวแสดงว่านี่เป็นสักการณ์นี่เนี่ยมโลดาเนาะเป็นสมัยเซียนสูบีดอชีดาบงว่าแสดงว่าเซียนแสดงว่าที่เป็นชีเนาะแต่ส่วนนี้เนาะจูเป้คุยไม่ยากเต้ยากเต้เลยเปลี่ยนจูไม่เต้ยากเปลี่ยนจูไม่พูดผิวหูดอสกายไหนพี่เต้นดอกแก่แก่เลี้ยวไปมีเลยพี่เต้นดอกแก่กูเลยพอเปล่าวะไอ้เราจูบไปคุยไม่ยากเต้นยากเต้นเลี้ยงจูบไม่เต้น
ยาเปลี่ยนอโจมาพ่นจูสุราฮะเนาะแล้วก็แกอโจไปหมดแล้วก็นี่ก้าเพียะเนี่ยเดี๋ยวนะนะใช่เข้าใจเนาะอโจไปขึ้นมายาอ๋ออโจไปมาทัดตันอ๋ออโจไปมาพ่นจูอ๋อสุราแล้วก็นี่ก้าเพียะยาเพียะลงได้แกสุราบากันเลยชิงอุปาอุปาปิณตาอุปาปิณตาอุปาปิณตาแกเราแก่นามเลยเว้ยขอไปไล่ออกมั้ยเนาะอ่าจังงี้เนาะเมฆนามงาเลโหจีอ่าอ๋อกั่นต้มมาโรတွင်เนี่ยตะบ้าบ้าတော့กั่นโดဖြင့်กั่นဖြင့်ပြမမိတိရှိတိဟုဆိုကြရာโทกั่นต้มมาဖြစ်ပေါ်လာရခြင်းဤအခြေခံအကြောင်းတရားအဲ့တော့တဘာဘာတော့กั่นဖြင့်ပြမမိတိရှိတော့ဆိုတဲ့ကိုอ่ะอกุตุกั่นကိုဖြစ်တာလားอกุตุกั่นကိုပြောခြင်းတာလားกุตุกั่นကိုပြောခြင်းတာလားအကုသိုလ်ကံကိုပြောချင်တာပါအကုသိုလ်ကံကိုပြောချင်တာပေါ့အဲ့တော့အကုသိုလ်ကံ၃ပါးဆိုတော့အကုသိုလ်ကရကံရဲ့အကုသိုလ်ဝေစီကံရဲ့အကုသိုလ်မနောကံဟုတ်တယ်နော်အဲ့တော့မေကွန်းရဲ့မြုပ်ွက်တီကံ၃ပါးကတဘာဘာဖြင့်တဘာဘာသောကံဖြင့်ပြမမိတီရှိတော်ဆိုတော့ပြမမိတယ်ဆိုတာဒါအကုသိုလ်ဒုစီယလုံးမိလို့အိမ်မလို့ဝန်ချတောင်းမှန်တာမဟုတ်လားရှင်ဟုတ်တယ်နော်ဒါဆိုရင်အကုသိုလ်ကာယကံအကုသိုလ်ဝေစီကံအကုသိုလ်မနောကံလို့ဆိုရဲဒီကံ၃ပါးဖြစ်ပေါ်လာရခြင်းအခြေခံအကြောင်းတရားဆိုတော့လောဘဒေါသမောဟာဟုတ်တယ်လားမူလတရားပါမယ်နော်ဟုတ်ပြီနော်မူလတရားမှာလောဘနဲ့ဒေါသနဲ့ပဲတွေ့လို့လောဘဒေါသပဲမဖြေရဘူးเนาะဘယ်သူရှိလဲဒါမင်းဆွေများမောဟပါလူစီဟိုက်ဆယ်ပါစလုံးမှာဘယ်သူရှိလဲမောဟရှိတယ်เนาะမောဟရှိတယ်လောဘမှုစိတ်မှာလဲလောဘမှုနဲ့လောဘမှုစိတ်နဲ့ဒုစရိုက်လုံကျူးရင်ဒေါသမှုစိတ်တွေနဲ့ဒုစရိုက်တွေနဲ့လုံကျူးတိုင်းမှာလောဘမှုမှာလဲမောဟမောဟရှိတယ်ဒေါသတော်တော်ဘာလဲမောဟရှိခင်ဗျာဘာပို့ပါကြည်မောဟဆိုတာမပါမပြီးဖို့ပါကြည်ဆိုတော့အဲမောဟဆိုတဲ့အကောင်ကြီးကိုခေါ်တာပဲလောဘဖြစ်တိုင်းဖြစ်တိုင်းမှာလဲမောဟပါတယ်ဒေါသဖြစ်တိုင်းမှာလဲမောဟပါတယ်မောဟကလောဘမဲမတည်အောင်ဒေါသမဲမတည်အောင်ဖုံးလွှမ်းကာကွယ်ထားလို့ပဲเนาะโอเคအဲဆိုရင်ဒီဟာထိုကံ၃ပါးဖြစ်ပေါ်လာရရင်အခြေခံအကြောင်းတရားမှာလောဘဒေါသမောဟအဖြစ်ဆုံးလို့ပဲเนาะနောက်တရားဟောခြင်းနဲ့တရားပေးခြင်းကိုဒါနကုသိုလ်ဟုတ်မဟုတ်စစ်တမ်းထုတ်ပြပါလို့ပြောတယ်တရားဟောခြင်းတရားပေးခြင်းဆိုတော့ဘာကုသိုလ်လဲရှင်ရောင်းမိတ်ဆွေများဓမ္မတိမယကုသိုလ်ဘာဝနာကုသိုလ်ဘာဝနာဟုတ်တယ်နော်ဒါနကုသိုလ်ဟုတ်မဟုတ်ဆိုရင်ဒါနကုသိုလ်မဟုတ်ဘူးတော့တရားဟောခြင်းတရားပေးခြင်းဒီဘယ်ထဲထဲမှာထည့်ထားပါလဲဘာဝနာဘာဝနာဆိုရအောင်သူရပါသေးတယ်ဒါနမဟုတ်ပါဘူးเนาะဘာဝနာကုသိုလ်ဖြစ်ပါတယ်เนาะလူသားတို့တေဆုံးရခြင်းအကြောင်းတရားများကိုတဲ့အချိန်ရောက်မှတေခြင်းကာလမရဏအချိန်မရောက်ခင်တေခြင်းအကာလမရဏအားဖြင့်ခွဲခြားပြ၍လို့ဆိုတော့ကောင်းကောင်းဖြေနိုင်တယ်ကာလမရဏဆိုရင်ဘယ်နှပါလဲဒီမှာမေးစမြ3ပါကာလမရဏက3ပါအကာလမရဏအကာလမရဏဆိုရင်တပါဟုတ်တယ်နော်တေခြင်းမရဏ4ပါကာလမရဏ3ပါကပါလေရှင်อายุกยะมรณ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 ะอุปยกยะสัพพะมรณะဟုတ်တယ်เนาะအဲ့တော့အကာလမရဏကဥပ္ပစေတကအကာလမရဏမရဏနာမေခုံးရဲ့ဒုတိယတစ်ပိုင်းကသုတေခာနိအခါထင်လာသောအာယုန်နိမိတ်ထဲမှမေခုံးမှာကိုပါတယ်ဘာနိမိတ်ထင်မုံကိုဖြေခိုင်းတယ်လေပြိနိမိတ်ဒါဆိုရင်မနုကတိနမိတ်လို့ပြောတာဟာလာရောက်ရမယ့်ကတိတို့၌ကြုံတွေ့ရလက်တန့်သောအာယုံတွေကိုပြောတာမဟုတ်လားရှင်ဟုတ်ပါပြီကတိနမိတ်ဘယ်နှမျိုးရှိပါလဲမျိုးရှိပါသည်အဲဘာနဲ့ပါပါလဲရှင်ရမိတ်ဆွေများဟုတ်ပါလားဘာနဲ့ပါပါလဲဘာနဲ့ပါပါဘုရားကတိအဲဥပလပိတ္တပဆိုတာဓာတ်ရိုက်လာရောက်အပ်တဲ့ကတိဟုတ်တယ်နော်အပိဝံရေနတ်ဘောနတ်ဘိမေသာဒီဆဲ့ရရောက်တဲ့သင်လာပါတိဟွာကြတော့ဥပဘောဂကတိနမိတ်ကြတော့နော်လာရောက်ရမယ့်ကတိမှာတွေ့ကြုံဆက်ဆံရမယ်အိုးအိမ်ငရေမီဘရေသမီးပရိသမေသာဒီသင်လာပါတိဘောဂရစီတွေပေါ့နော်အဲ့လိုလေးအဲ့တော့ကတိနမိတ်ကိုပဲဖြေပေးရမှာဖြစ်ပါတယ်ရှင်နော်မိတ်ဆွေဟုတ်ရောက်ရအရင်နဲ့300အဲ့နှစ်မျိုးပြစရာမလိုဘူးเนา
ปอุษาแล้วแอดี้ตะโลนำเมียวแล้วนำเมียวก็นำเมียวไปอ่ะนำเมียวพี่อ่ะแม่เลยแอดี้กระทิงนำเมียวก็อุปาละบิดาบาอุปาบอกาเนาะเทมบองกูสวัสดีครับสุเตมีเราลายาไอ้เนี่ยกรีนเมย์ขอพี่ออกมาไอ้2မျိုးแท้ยามเนาะเชอะเดี๋ยวอุบละบิดาบาဆိုရင်ဒါရိုက်လာရောက်ရမယ်ဥမာဥပမာထည့်တိုင်းပေါ့เนาะအမိဝမ်းရင်နဲ့သားနဲ့တပီလို့ထင်လာနိုင်တယ်ပေါ့ဟုတ်တယ်ဟုတ်ဟိုဟာဥပဘောကကြတော့ဥပဘောကကရီမေးကြတော့လာရောက်ရမယ်ဘဝမှာတွေ့ကြုံဆက်ဆံရမယ်အသုံးဆောင်ပစ္စည်းအချင်းရဲ့ဟုတ်ပါဘာတွေလုံးတွေငရဲမိငရဲတယ်အဲ့ဒါလေးအေးတွေ့ကြုံဒါလေးတွေထင်လာမယ်ပေါ့အဲ့လိုလေးဖြေပေးရမှာပါอ๋อกระดิ่นแม่เนี่ยอธิบายไปผีไกลเนี่ยเอามีล่ะ2คู่สลองปี้เสปี้ๆสองๆเลยผีไปแล้วผีไปไล่ป่ะเนาะดิโอเคๆเนาะเมฆอนามะ9มาจีอ่ะอ๋อลาวลั้นตะเผยวิญญาณตวยผู้ดอสกาแม่ๆๆอะไรอีหมอนเปล่าปะพูเลยเนาะโหแม่ๆๆอู้อะโอ้บาเพลอร้องสุดแล้วขาจ้าหิงเปรีဘဝမှာသုတိစိတ်ကိုတည်ပြီးနေပဋိသင်္ဍေစိတ်ဟာဘဝအတ္တမှာဥပတ်လင်ဥပတ်ခြင်းတည်လာတဲ့ချင်းဒီနေရာကြောင့်အဲ့လိုမျိုးလေးတွေမေးလာရင်တော့ဒါဝိသီမုတ်ပိုင်းမှာဒီလိုမျိုးမေးကိုမေးတဲ့မေးဖြစ်တယ်တွေ့လားနော်အဲ့လိုမျိုးမေးရတာဟိုနောက်ဆုံးမှဖြေစာအုပ်လေးအကျမ်းမှာနည်းနည်းလေးစီလိုက်ပြီးတော့မှ answer paper ထဲမှာကူးထည့်ပေါ့နော်ဒီရောက်မှာမဟုတ်ပဲနဲ့တဘာဝ၌ဖြစ်ကြတော့ပဋိသင်္ဍေသုတိဘဝင်စိတ်တို့ဤအတိဘယ်ကိုလဲအတိတိရှင်းပြပါပဋိသင်္ဍေရဲ့သုတိရဲ့ဘဝင်ရဲ့အတိဘယ်ကိုရှင်းခိုင်းတာเนาะဒရမေးစင်များဒါဆိုရင်ပဋိသင်္ဍေဆိုတာဘာကိုပြောတာလဲဘဝအောင်နဲ့ဘဝတည်းဘဝအောင်ဘဝတည်းဘဝတည်းဆိုပြီးဆက်ဆက်ပြီးတဲ့အတိဆက်ဆက်ပြီးသောသဘောကိုဘာလို့ပြောတယ်လဲဆိုရင်ဒါပဋိသင်္ဍေစိတ်တန်တယ်ဘဝင်ကြတော့ရရှိထားတဲ့ဘဝကိုဘဝကိုတည်တဲ့အောင်ဆောက်ရှောက်ပြီးရင်ဘောဘဝကြီးအကြောင်းအင်္ဂါဘဝကြီးအကြောင်းအင်္ဂါဖြစ်သောသဘောသည်ဘဝင်เนาะသုတိကြတော့သုတိစိတ်ကြတော့ရောရှင်ရရှိထားတဲ့ဘဝကတည်တဲ့ဘဝမှာဆောက်ရှောက်ပြီးရင်ဘောရှော့ရှော့ရှော့ကြပြည့်စည်ခြင်းသဘောပေါ့เนาะပြည့်စည်တည်ဆုံးခြင်းသဘောပေါ့เนาะဒရမေးရှင်အဲ့ဒါလေးကဒရမေးရှင်များစာအုပ်ထဲမှာနောက်ဆုံးနားလေးမှာဤမောဟိုပါလေဘဝင်နဲ့သုတိနဲ့ကိုပြောပြထားတယ်เนาะပဋိသင်္ဍေကြတော့ဘယ်ကနေသွားယူမလို့ဆိုရင်ပဋိသင်္ဍေစတုကကနေသွားယူလေပဋိသင်္ဍေဆိုတာဘာရောဘဝဟောင်းနဲ့ဘဝတက်ကိုဆက်ဆက်ပြီးတက်တော့ဆက်ပြီးတော့ဆက်ရဲဆက်ရဲကျမအဲ့ဒါလေးပြန်ပြီးတော့ဖြေပြဘယ်သူတည်းထည့်ပေးပါဘယ်ဥစ္စာလေးလဲဒီဒီဟာလေးကအခုပြောတာဟာကျမဟုတ်ဟုတ်ဟုတ်ထည့်ပေးမယ်เนาะဒီဟုတ်ကဲ့ဟုတ်ကဲ့နာမေကောနံပါတ်၈ကိုကြည့်ရအောင်ရုပ်ဖြစ်ကြောင်းတရားလေးပါတို့တွင်ပါဝင်သောစိတ်အယမယူညာသောစိတ်ရုပ်ဖြစ်ကြောင်းတရားလေးပါတို့တွင်နဲ့ပါဝင်သောစိတ်အယမယူညာသောစိတ်ဆိုရင်ရုပ်ဖြစ်ကြောင်းတရားလေးပါဆိုတော့ဘာတွေပါလဲရှင်ကံစိတ်ဥဒုအဟာရဒါပေမဲ့အဲ့ဒီမှာစိတ်အယမယူညာသောစိတ်လို့ပြောရင်အရူပဝိပ္ပစိတ်လေးပါရေပြင်းသားဝင်နေတဲ့ဆေးပါနာနာလို့သူတို့ပြောတော့ခြင်းပိတ္တိရေစိတ်တော့ပြိတ္တိစိတ်တို့ဒီစိတ်တို့ဟုတ်တယ်ပြိတ္တိစိတ်တို့ခြင်းချက်ပဲယူပေးရမယ်เนาะဒရမိတ်စင်များစိတ်အရာပြိတ္တိစိတ်တို့ယူအောင်တော့ရှင်ကျင်မဟုတ်ဘူးเนาะမကျင်မကျင်ဘူးလေစိတ်အရာမယူရတော့စိတ်ဆိုရင်အဲ့ဒီစိတ်ပဲယူရရင်မကျင်ဘူးဟုတ်ကဲ့ကျင်တာကစိတ်ယူပါလားရုပ်ဖြစ်ကြောင်းစိတ်ကိုဖြစ်နေတဲ့စိတ်ရုပ်ကိုဖြစ်စေတဲ့စိတ်ဒါရုပ်ကိုမဖြစ်စေသောစိတ်ဟုတ်တယ်ရုပ်ကိုမဖြစ်စေသောစိတ်နော်တော့ဒီမှာစာရေးတာမားနေလို့လားရုပ်ကိုဖြစ်စေသောရုပ်လားရမမရုပ်ကိုဖြစ်စေသောစိတ်ဖြစ်စေတာစိတ်အရာမီရသောစိတ်ဒါသာရဲ့ယုတ်ကိုဖြစ်စေသောယုတ်ကိုဖြစ်စေသောယုတ်မမအောင်နော်မိတဲ့မိကုံးကိုကြည့်ယုတ်ကိုဖြစ်စေတဲ့ယုတ်တွေရှိသလားရှိပါတယ်ရှိပါတယ်ရှိပါတယ်ဥဒ္ဒဇယုတ်များယုတ်ပါအဟာရစားကနေပြီးတော့ယုတ်ကိုဖြစ်စေတာရှိတယ်ဒုက္ခနေဘာလို့ဖြစ်စေလဲယုတ်တာရှိနေတာနှစ်မျိုးရှိတယ်မို့လားဟုတ်ပါတယ်ဟုတ်ပါတယ်ငံကနေယုတ်ကိုဖြစ်စေတာရဲ့ယုတ်ကနေယုတ်ကိုဖြစ်စေတာရဲ့ဟုတ်ငံကနေယုတ်ကိုဖြစ်စေတာကကြတော့အတိတ်ဖြစ်တော့ခ
Kudo, Akudo, Satana, Nesene, Naba, any Nandayaga, maybe the Hoba, my bio, they go kiss it on so. ใช่ซะยกกูผิดเสียบาดิอ่าอ๋อถ้าซะงี้ดีมาจิเมเนาะแนงก็นี่ยกกูผิดเสียดาดิกรรมซายกกูผิดเสียดาเลยสิเดใส่จะซายกกูผิดเสียดาเลยสิ ดาซอยี้ดีมาจิเมเนาะแนงก็นี่ยกกูผิดเสียดาดิกรรมซายกกูผิดเสียดาเลยสิเดใส่จะซายกกูผิดเสียดาเลยสิดาซอยี้กุตุอากุตุเสดนาสุราหาเนยะไอ้นี่แนเตยาก็นี่บากูผิดเสียลงสุยกรรมซายกรู้สุยเนเตยาเดี๋ยวใส่ 9 อาหาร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 
หาระมายกุพิเศษตรงส่วนอาหาระสายกุพิเศษเนาะเข้าใจเนาะถ้าส่วนนี้เตโซลุสุเรเนาะยุคก็นี่พี่รอปุรุษายุคก็ဖြစ်เสียดายุคก็นี่ยุคก็ဖြစ်เสียดาอาหารลุสุเรออสากัปปลิการาหารยุคก็นี่พี่รออาหารสายุคก็ဖြစ်เสียดาสรยุคก็เป็นဖြစ်เสียดาสรไอ้นี่มาแนก็นี่ยุคก็ဖြစ်เสียดาส่วนกัมมตายุคไสยตสายุคยุคก็นี่พี่รอยุคก็ဖြစ်เสียดาสรရှိရင်တော့ปุรุษายุคอาหารสายุคยอดถั่วมาเนาะดราม่าเสียดาส่วนเมเดเมกงก็ยุคก็ยุคก็နေပြီးတော့ยุคကိုဖြစ်စေတယ်ยุคဆိုတော့ဘာတွေပဲถั่วလာမလဲရှင်ดราม่าเสียညเนาะยุคยุคတို့ကိုဖြစ်စေနိုင်တော့ยุคဆိုရင်ปุตุเนี่ยอาหารเนาะอืมปุตุเนี่ยบาเนี่ยถั่วลามั้ยอาหารเนาะปุตุเนี่ยอาหารเนี่ยถั่วลาชิอุตุซาอุตุเนี่ยอาหารပဲဖြေရမှာလားอุตุเนี่ยอาหารပဲဖြေရမှာလေအဲ့ဒီမျိုးကြီးရမှာเนาะอุตุอุตุเนี่ยอาหารอุตุလို့ဆိုရင်တော့တယ်อาหารသာရုပ်လို့ရေးရမလို့เนาะချင်းမလို့ဒီမှာရေးရင်ဘာရေးရမလို့ဆိုရင်อุตุเนี่ยอาหารอุตุလို့ဆိုတော့တေသောဓာတ်ပေါ့เนาะอาหารလို့ဆိုရင်ကတ္တရာဟာရာဟာရာဟာရာလို့ပြောလို့ဖြစ်ပါသည်ရုပ်ကိုဖြစ်စေတဲ့ရုပ်လို့ပဲပြောတာเนาะရုပ်ကိုဖြစ်စေတဲ့ရုပ်ဆိုရင်တေသောဓာတ်နဲ့တေသောဓာတ်ဒီကာရာဟာရာအာဟာရသာရုပ်ဒီကာရာဟာရာအဲ့ဆိုရင်ဖြေနိုင်မယ်နော်ဒါမေးစင်ညာဒါလေးရဟုတ်ကဲ့ပါအာမေကောနဲ့မကိုးမှာဒေါထထက်ကကလပ်မျိုးစားတို့ကိုဖော်ပြ၍တဲ့ကလပ်မဝင်ရုံငါအင်ကိုလည်းဖော်ပြပါဒါကောင်းကောင်းဖြေနိုင်တယ်ဆောစောအိမ်မပြောခဲ့တယ်ဒေါထထက်ကကလပ်မျိုးစားစရိုင်းခါကြတဲ့ဒေါထကလပ်ပူဇာဒေါထကလပ်ပူဇာဒေါထကလပ်တို့ဖြစ်ပါသည်ဒေါထကလပ်တို့ဖြစ်ပါသည်နော်စိတ်တဆာစိတ်တရမှာလေနော်ဒေါသထက်ကကလရှိတယ်ဖြင့်ဥဒုဇာဒေါသထက်ကလရှိတယ်အဟာရဒေါသထက်ကဟာပဲကလမဝင်ယုံငါအင်ဆိုတော့ကလဝိမုတ်ယုတ်ကိုပြောတာဟုတ်ပါတယ်ဘာတွေလဲတော့အာသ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 ာယုံငါတော်တိလက္ခဏာယုတ်၄ပါးနဲ့အာဂါတာတဲ့ပြိစေတာယုတ်တပါတပါဥ
ဘောဆာရတန်တီမျိုးကလည်းမစိုးနောက်ရုပ်လေးပါတို့ဤဖြစ်စဉ်ချုပ်စဉ်တိတာယုံရေးပြ၍ပြောတော့ရုပ်လေးပါတို့ရဲ့ဖြစ်စဉ်ရုပ်လေးပါဆိုတော့ကမ္မဇာရေကမ္မဇာရေဥဒ္ဒရေအာဟာရဇာရေဥဒ္ဒရေအာဟာရဇာရေကမ္မဇာကမ္မဇာဥဒ္ဒဇာဥဒ္ဒဇာရေစေတဇာရေအာဟာရဇာအဲ့ဒါကိုဖြစ်စဉ်အစဉ်တန်းကိုရေးထိုင်းတယ်ပေါ့နော်အစဉ်တန်းဆိုတော့ order ကိုမေးတာလို့ပြောရမှာပေါ့နော်အဲ့တော့ကမ္မဇာရုပ်တည်ရုပ်လေးပါမှာဘယ်ရုပ်ကနံပါတ်၁စဖြစ်တာလဲကမ္မဇာယုတ်ပါကမ္မဇာယုတ်ဖြစ်ပြီးရင်ဘာယုတ်ဖြစ်တယ်လဲဒွါမေးစင်နော်လူသားယုတ်ဖြစ်တယ်နော်ပြီးတော့မှဘာယုတ်ဖြစ်တာလဲရှင်သိတဲ့စာယုတ်ပါလေနောက်ဆုံးမှဘာဖြစ်တာလဲဟုတ်တယ်နော်အဲ့တော့ကမ္မဇာယုတ်ကတော့ဗျာအုံဆုံးစာဖြစ်တာပဲဘာဖြစ်လို့တော့ပဋိသင်္ဍေစေရဲ့ဘာမှာဖြစ်လို့လဲဥပ္ပမှာဖြစ်လို့ဥပ္ပမှာဖြစ်တယ်ဟုတ်တယ်เนาะကမ္မဇာယုတ်တိဒါပဋိသင်္ဍေเนาะပဋိသင်္ဍေစေဤဥပ္ပမှာဥပ္ပမှာစာဖြစ်တာမဟုတ်လို့ပထမအုံဆုံးဖြစ်တယ်ဥဒုစာကြတော့ဘာမှာစာဖြစ်တာတော့ပဋိသင်္ဍေရဲ့ပဋိသင်္ဍေစေရဲ့အဲ့ဒါစာဖြစ်တာအဲပဋိသင်္ဍေစေရဲ့ထိခဏမှာနော်စဖြစ်တာမဟုတ်လို့သူကဒုတိယဖြစ်တာဒုတိယဖြစ်တယ်ဟုတ်တယ်နော်စိတ်တစားရောက်ကြတော့ပဋိတန်နေစိတ်ပဋိတန်နေစိတ်တော့ပထမနေစိတ်တော့ပထမနေစိတ်ဥပခဏမှာပဝတိအခါစိတ်နော်ပဋိတန်တွေနောင်လို့ဒီလိုမျိုးကြက်ခဲတာဟုတ်တယ်နော်ပဋိတန်တွေနောင်ပထမမှာပဝတိစိတ်ဒီပထမတာလည်းရှင်ဥပမှာဖြစ်တယ်စာရေးဟုတ်တယ်နော်အဲ့တော့ဒီမှာကြည့်လိုက်ရင်ပဋိသင်္ဍေစေရဲ့ဥပ္ပမဖြစ်တယ်ပဋိသင်္ဍေစေရဲ့ထိမာဖြစ်တယ်ပဋိသင်္ဍေနောက်ပထမဘဝင်စေရဲ့ဥပ္ပမဖြစ်တယ်ဆိုရင်1 2 3ပေါ့ဟုတ်လားရှင်ဖြစ်စဉ်တည်နော်1 2 3အာဟာရဇယုတ်ကတော့ဒါသိချာတယ်ပဝိတိကာလမှာပဲဖြစ်တာဆိုတဲ့အခါကျပဝိတိကာလမှာအာဟာရနှစ်ပါးအချင်းချင်းထိတို့ရောက်ရရောနှောမိရာအခါပဲဆိုတဲ့အခါကျတော့သူဒီနောက်ဆုံးမှာပဲဖြစ်တာပေါ့နော်ရမေးစေညာဟုတ်လားရှင်ဟုတ်ပါတယ်ဟုတ်ပါတယ်ဒါဘာလို့ပြောတာတော့ဆိုတော့ဖြစ်စဉ်ရုပ်လေးပါရဲ့ဖြစ်စဉ်ဟုတ်တယ်เนาะရုပ်လေးပါရဲ့ဖြစ်စဉ်အဲ့တော့ဖြစ်စဉ်ပြီးသွားရင်အမွန်တော့ကချုပ်စဉ်ကိုကြည့်ရအောင်ချုပ်စဉ်ကိုကြည့်ရင်လူနဲ့အတူတည်တဲ့ရုပ်မို့လားဒါမှမိတ်ဆွေများကမ္မစာရုပ်ကမ္မစာရုပ်ဟုတ်တော့ဘယ်လိုဖြစ်သွားလဲအဲ့တော့ချုပ်စဉ်လေးကိုကြည့်ကြစို့เนาะချုပ်စဉ်ချုပ်စဉ်လို့ပြောလိုက်ပြီးဟိဆိုရင်မွန်တို့ကကမ္မဇာယုတ်ကအရင်ဦးဆုံးချုပ်တာဟုတ်တယ်နော်ပထမဦးဆုံးကမ္မဇာယုတ်ကစပြီးတော့ချုပ်တော့ကမ္မဇာယုတ်ကတက်ကမ္မဇာယုတ်ပြီးသွားရင်ဘယ်ယုတ်ချုပ်လဲစိတ်တဇာယုတ်ချုပ်ပါတယ်အဲစိတ်တဇာယုတ်ချုပ်တယ်စိတ်တဇာယုတ်ကကြတော့ဘယ်မှာချုပ်တော့ဆိုရင်သုတိစိတ်နာဟုတ်တယ်နော်သုတိစိတ်နာခဏငယ်ဘယ်နှချက်အကြာမှာချုပ်တာလဲရှင်48ချက်ခဏငယ်48ချက်အကြာမှာချုပ်တယ်စေတဇာယုတ်ချုပ်ပြီးသွားရင်ဗာယုတ်ချုပ်ပါတယ်အာဟာရဇာယုတ်အာဟာရဇာယုတ်ချုပ်ပါသည်အာဟာရဇာယုတ်ချုပ်တယ်အာဟာရဇာယုတ်ဒီသုတိနောက်ဘယ်နဲ့ဘယ်လောက်မှချုပ်ပါတယ်ခဏငယ်51ချက်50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 ချက်ခဏငယ်50ချက်အကြာမှာဟုတ်တယ်ဟုတ်တယ်နော်โอเคဒါကြောင့်မလို့ဘယ်သူကဒီစေတဇာယုတ်နဲ့အာဟာရဇာယုတ်မှာဘယ်သူကအရင်ချုပ်တာတော့48ချက်အကြာမှာချုပ်တယ်စေတဇာယုတ်ကအရင်ချုပ်တာနော်စေတဇာယုတ်ချုပ်ပြီးသွားတော့မှခဏငယ်50ချက်အကြာကြာတော့မှဘယ်သူကချုပ်တာအာဟာရဇာယုတ်ကချုပ်တာဟုတ်တယ်နော်နောက်ဆုံးမှဘယ်သူတွေကချုပ်တာလဲဥဒုဇာယုတ်ကချုပ်တာဟုတ်တယ်နော်ဒါဆိုရင်ဥဒုဇာယုတ်တွေကနံပါတ်၄ဖြစ်သွားအဲ့ဆိုရင်ချုပ်စဉ်ကိုကြည့်လိုက်တဲ့အခါကျရင်မွန်တို့ဒီဖြစ်စဉ်ဒီကမ္မဇာဥဒုဇာစိတ်တဇာအာဟာရဇာဖြစ်မယ်ချုပ်စဉ်ကကြတော့ကမ္မဇာစိတ်တဇာအာဟာရဇာဒါဖြစ်ဟုတ်ပြီနော်အဲ့တော့ဒါဖြစ်စဉ်နဲ့ချုပ်စဉ်ကိုပြောထားတာဖြစ်ပါတယ်နောက်နိဗ္ဗာန်အပြားကိုလည်းတဘာဝအာကာရအားဖြင့်အဲ့တော့ဆမ်ဟိုစာတင်တော့ပြောခဲ့တယ်နော်တဘာဝအာကာရဆိုတာဟာအချင်းရာအားဖြင့်ကိုပြောတာမဟုတ်လားရမေးစင်ညာဟုတ်ပါတယ်အဲ့တယ်နော်အချင်းရာအပြင်ဆိုရင်နိဗ္ဗာန်ဘယ်နှမျိုးရှိပါသလဲ3မျိုးရှိပါသလား3မျိုးရှိပါတယ်ဟုတ်တယ်နော်ပါတယ်လေ
ตุญญาตาเนยตาเนยอาสุเตนะอาโมนะเนยตาเนยตาเนยโกชมะยุยขอยาโดตุญญาตานิพพานไอ้ตัวไอ้หมอนสาลียีไปแค่ได้แท้เนาะตัวไม่เสร็จแล้วโอเคครับยีไปครับแกดันๆๆ2017ปิดตาบาบิทีนี้บ่รู้สิจ้ะตองตะลุงๆก็พายองเลยอ่ะบาเด้มองได้หน่อยเยยูทีนี้อ่ะกายองเลยอ่ะมองได้หน่อยเยဒါဆိုရင်ရမိတ်ဆွေများအခုဣမနိုဒါမေခွန်က2017ကနေ2021အထိဆိုရင်စုစုပေါင်း10နှစ်ပေါ့နော်10နှစ်စာအုပ်နဲ့နော်10နှစ်စာအုပ်ဒါဟိုဟာလောက်ထားတာပဲနော်ဟုတ်အတုံးစီအတုံးလိုက်အတုံးလိုက်လေ့ကျင့်သွားတာပဲလေနော်ရှင်ဒါမနှစ်ကတော့ဟာရေးပေးထားတယ်မိကွန်မနှစ်ကလို့ထင်တယ်ဟုတ်တယ်အတူတူဖြည့်ကြည့်မလားအခုမိကွန်ပေးပြီးတော့ကိုယ့်ဘက်သူဖြည့်မလားအတူတူဖြည့်ကြည့်မလားအတူတူဖြည့်ကြည့်ဆရာမပေးထားတဲ့ဆက်က2016နဲ့2021ကတူဇူမဆရာမဒီနေ့မှာပေးတာလေအရင်နေ့ကကြတော့ယူပတ်ကိုယူပတ်သမုတ်ဌာနလက်ချင်းရနော်အဲ့ဒါအဲ့ဒီအဲ့ဒီအရင်နေ့ကပေးတာဒီမမှတ်မိတော့ဟုတ်မနေ့ကကြတော့သမီးကဒုတိယဆင်မသိဘူးဒါပေမဲ့အနားနီးမှပါလုပ်ပေးတာတော့ဒုတိယဆင်ကိုလေဟိုရီဗီရှင်းကပြန်လုပ်ပြီးရီဗီရှင်းပြန်ပေးတဲ့အချိန်မှာတိတ်အချိန်မရတော့ဘူးလေအချိန်ပိုတွေအများကြီးခေါ်ပြီးတော့โอ้เลิกละยาซะรอเลยไอ้ตัวบาริไปมีแม่นะไม่ตีบาอูไอ้โหลเว้ยสิทธิ์แท้ปอดาดิก้าวใหญ่ไปปีดาเว้ยเมคงนี่ดิเว้ยอะยังเปลี่ยนจริงๆบาซ้ําเสียทาได้หาเลยป่ะเนาะคู่ดิ2000ဒါစနေကဆရာမပေးထားတာတွေက3လေးပုတ်3လေးပုတ်တွေပြတ်နေလို့လေ6ခု7ခုတစ်ဆယ်တွေမပေါက်2010ကနေပြီးတော့2010ကနေပြီးတော့ဆရာမပေးလိုက်တာ2010ခုတည်းအတွဲလိုက်တွဲပေးတယ်လေအဲ့ဒါတပိုင်းတပိုင်းချင်းစီဖြတ်ပေးတာထင်တယ်ဝီထီတို့အဲ့လိုမျိုးဝီထီဆိုဝီထီတပိုင်းပဲပါတာနော်ဝီထီမဟုတ်ရုပ်အဲ့လိုမပါဘူးအခုဒီလောက်သွားတာကြတော့အခု2017ကနေ2021ကြတော့3000အစုံလိုက်အစုံလိုက်စီလောက်သွားတာပေါ့နော်ဟုတ်တယ်အဲ့တော့ကျွန်တော်မနေ့ကခြာလဘတ်ကိုလဲတာပဲလက်ချာစာဘယ်လောက်ကြီးလဲတော့အဲ့တော့နံပါတ်1လေစိတ်သည်အပြည့်မြန်ဤရုပ်သည်အပြည့်နေဤဟုဆိုကြရတဲ့စိတ်နှင့်တတန်းညီမျှသောရုပ်တရားများရှိနိုင်မရှိနိုင်ဆိုရင်ရှိပါတယ်ပါဒီရှိတယ်နော်ရှိတယ်ပါဒီတော့ဆိုတော့ဝိညာဉ်ရုပ်ဉာဏ်ရုပ်နံပါတ်5
Now, we teach say, we teach most say do, we the abuidi abiago, lay it da kebazra. We teach say do ya, we the abuidi di. Chaba. Chaba. We teach most say do ya, we the abuidi zora. Chaba. Gang, gang, man, and make the name. Now, Shreda Gong Zeri Doji Gu Mya Wati Nui Pumyin Ya Do Khaare Bouda Bada Winda Ui Dan Dan Na Chibo La Do Sakhu Vinyana Viti Pishin Ro Sakhu Vinyana Viti Pishin Sure Guwa Da Baya Ni Sa Chaya Rom Rom So Yin Adida Bowen Adida Bowen Ya Ni Sa Chaya Rom Ma No Bwena Salena Bwena Pishin Da No Adida Bowen Ya Ni Sa Chaya Ne Nidia Kama Shreda Gong Zeri Do Lu Byo Ro Ayon A Pien So Yin Ba Ayon Pien Male Adi No, Eddie Marwami Sumyadi, Eddie Eta Lup Yora Pete, Dresan, Dandy Rana, say the bar, Dandy Rana Piama, Dandy Rana, Dandy Rana. That I own the Leve bar, that I own the Piama, Baba, the Baba, the Mama, the Baba. Hotena, and Roda Lipia. Roda, dear, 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 Miko Hane Malishi, and all of me, Sumya. Okay, ba. Now, Jacob Kate, a toga. Oh, I'm not even a ma. We bet Domina that say me, Tayana. I hate good ala. We bet Domina that and the Rana say let Tayame. Maha, we bet Domina that Liba Bound, Domina that the Dionga Bama, the Baba, Baba's long year. Now, Emma, Saku Winging with the Mura Yama. Saku Winging, Melly, Saku Wingana, we tea loop your taras, or no? I hate good ala. We bet Saku Winging. Oh, yeah. Now, make on a meton go dia. The cooking night at Choga Mimi go Mimi, and I can hoop your soul, Daya, and I can bogo home a ho sit and tow ya. Sit and tow ye, PK Basel, and I can bogo home a ho sit and tow ye, PK Basel, and I can bogo my yan nine as a devil. Sweat hope ya like bono, and I can bogo my yan nine as a devil. Set up ya la yam. I don't know Boko Mayana and I say Gamma Bonda and I can Boko so even a barrel. Don't send it go bala. Say yane semiane que. Say me ya ye, those are gola. Those are gosh. Say ya leadership. Say me ya bongo. Say ya leadership. Be not at all. Now can Boko Rima, daughter Muse, Nabab. My bar wing bono, daughter, my twaddle, so you know that, and I can bogo. How dare bono, daughter, 20 days, so you know, and I can bogo, machine, bono, and I live Ramis in Yaga. I'll be my runs, Rekha, Jai, quit happy dog, keep me young bono. Now can bogo, so ye, no, Zen, Zemaya, ye, those are goba, Zaya, ye, Lisa, Ned, Shepa. Now, any Lisa, Shepa, and Mama, and I can bogo, so in Gamma Ragane. I will be better on daughter, be better, you know. Daughter will be better as Ray Kajaro, as a Nagan Boko swing, and daughter Matato Ubono. Daughter to Antoasaji Bono, daughter Sansi, you know. Daughter Matra and this had a Nagan to the high corner. She's looking at Bono. Chain,
เออลูกไปเจียมาบ้านเนาะที่ลูกไม่คุ้มอยู่ส่วนนั้นเนาะกูว่าตาโกเจียรอมาบ้านเนาะเนาะนั่นแม่ลีกูเจียถ้ากูบอกว่าอากูวิซิคุยาวเลยบอกว่าฮะบอกว่าหน้าย่าหน้าดำย่าดอวิธีใช้ดูกูยี่ตัวแบบเป็นยังไงบอกว่าส่วนนี้ที่เนี่ยมาบ้านมาแบบย่อทางที่บอกว่าที่นิวาเตียนาเตียนายเรนนาปงกูช่วยมาเอาไปเนาะนิวาเตียนาเตียนายเรนนาปงมาย่าหน้าดำย่าดอใช้ดูกูยี่ตัวแบบเป็นแค่ไหนเราเตี้ยมาไม่เจ้าตัวปกุญญาชีกาพอทุยตาเขวาสอเตี้ยมาไม่เจ้าผู้ไม่เจ้าเธอปกุไม่เจ้าเลยเนี่ยปกุส่วนเอราเป็นปกุไปรองส่วนนาแกมปกุไปนาแกมเนาะนาแกมเนี่ยเจ้าบางทีเราลองส่วนถ้าสมมติเห็นเบาไปไล่บีบเฉดด้วยเจ้ามาลุเนาะไม่เจ้าตัวเฉดไปอันนั้นแม่งาก้าจูดินพิเศษมุบริกันชิมาดาร์เกจ้าอาลองอามีนาดีฮุสูจายาทุบริกันยากูเช่นนูรดาลูจ่าที่จ้าสอบพบยาบาสระบริกันยาสอบภาษาดีทว่าลำเลยมากุดูญาตันลีมากริยาญาตันลีมากุดูญาตันลีมากริยาญาตันลีเนาะแล้วตั้งแต่เช่นมาชีเบเร่ซ้อเจนตะลาวซ้อขึ้นชีโดซ้อรูกูและอุปมาสาวงาเทียนช้าอ๋องพบยาเขวาส่วนซ้อเจนตะลาวซ้อขึ้นชีเจซ้อส่วนสานาวีทีเน่ sorry สานาตะมาแปดีวีทีเน่พลาดมาไปดีวิธีไปเอาใจเนาะแต่มาไปวันสานี่ตั้งยังกาลาไปลงมีเยอะเช่นเกิดเอาใจมาลาเช่นแต่ตัวเองแบบเยอะเส้นแบบเยอะแบบนี้เนาะเนาะเอาเส้นสูงเลยจะมีสาวสูงเลยผู้สูงเลยจะมีสาวสูงเลยเนาะแล้วอุปมาสาวงามสวยมีเยอะเช่นเกิดสิมีอะไรอย่างเกิดที่เราไม่เทลุยาเนาะส่วนใหญ่จะไม่ใช่การงานที่เทหานุแล้วทุกคนจะยังอะไรงาบอกไปรู้เท่านั้นไปโอเคไอ้เราไม่ก็เนี่ยแม่เด็กกูจะเอาไอ้ทายองไอ้ท่านไม่จะทายองไอ้ที่ไอ้ทายองคือดีมีแก่ตัวต่ออายุยาเช่าบ้านนี้เช่นเดียวกันส่วนใหญ่เราไอ้ทายองสุราบลูอายุมีแต่เละแม่เสียงคุยดีกันบ่ไอ้สาวชิดอ๋อมาเก่าต่อเสียงแต่เนี่ยยาตาจีไอ้อะไรอารมณ์ฮะรู้ไม่ใช่ไอ้ต่ออายุยาเช่าตัวจ้าไอ้ทายองรู้ของเหรอไอ้สาวเช่นมาเลยป่าทารีเนาะเออไอ้ถ้าไม่ใช่ตายองส่วนตามแมงก้าวเนี่ยอายองส่วนตามแม่ลูกที่แอบตายองคนเดียวมาดีลงส่วนอุปมาเนี่ยถ้ามีไอ้เจ้าไอ้ยาเนี่ยวัดแต่ซะตามแม่เล่าตาก้าวดอกเส้นแต่ไอ้ยาตาดุทีบ่เนาะตาดุทีที่ไอ้ถ้าสูโลชินยิ่งยาสวาพยาซาชีเนี่ยลงก้าวดอกเส้นแต่เนี่ยยาตาลงลูกที่แอบตายองอายองยาเพื่อตัวจากที่ไอ้ถ้าสุดาว่าลีกู definition ลีกูไม่ปีได้จ้าบ่เนาะน้าวิเป้เลยแม่ซ้อเลยแม่หูดอสกายาเลยกามาซ้อหน้าจะได้ยงเชียร์ยาไหนอายงอาเลียวซ้ออายงอาเลียวซ้อเนาะซ้อจะได้ยงเชียร์ปงดูกูยีตาบ่บ่แล้ววิเป้เลยแม่ซ้อเลยแม่หูดอสกายาซ้อวิเป้เลยแม่ซ้อเลยแม่หูชูยามาเนาะถ้าจะอิมโนไปดูกูเว้ยไฮไลท์ลูกวิพยามเราชอบลาตาเกี่ยเฮอติคาปุกุเออเนาะวิเป็นลาตาเรื่องลาเรยังไงน่ารู้สิอาติคาปุกุกูเว้ยไฮไลท์ลูกวิพยาบ้างไหมเออตัวรู้ดีกว่าเว้ยวิเป็นเลยแม่งโซเลยแม่งพอกูลาเช่นว่าไม่เสียงเออเจเน่ปุ๊บทุกสิ่งที่ขาดกูพิบิสยามลูกูวิเป็นลาตาเกี่ยพี่พี่ต่อยังไงน่าเชื่อเนี่ยดิอาติคาปุกุรีมาเว้ยวิเป็นเลยแม่งโซเลยแม่งพี่ดาวเนาะตัวรู้ดีมาพี่นายเนี่ยกามาโซน่าจะได้ยงกูอายุอาที่เราชอบพี่พี่พี่ยามาพี่บ้านเนาะเออแต่ในนั้นจะพี่เลี้ยงชีโตบาโซริยาลงส่วนกามากริยาโซริยากามากริยาโซโรดีไอ้ที่ไอ้ทายองนี่เนี่ยจงด้วยยิ่งตอมันได้ตากริยาโซโซเมไอ้ที่ตอมันได้ตากริยาโซยังนำมาบาดตายองนี่ไปไล่มาเลยตอมันได้ตาตายองนี่ไปไล่เลยไอ้ท่าไม่ใช่ตายองเนี่ยไอ้ทายองด้วยยิ่งอุปิขาตาหากกริยาโซริโซเมไอ้ที่อุปิขากริยาโซริยังนำมาเลยอุปิขาตาทายองนี่ไปไล่มาเฉยไปเนาะอุปิขาตาทายองนี่ไปไล่มาเรากริยาโซมยาติละกางนู่นนำเฉยต่อเนาะตายองวิเพศิโดติเลยอายองอาลีโอซาตอมันได้ตายองวิดผู้ไปขายเอาวิธีนาเชียนบงูมันแก่ใจเลยเนาะเราไม่ใช่เนี่ยไอ้เราเดี๋ยวไม่สู้สาวเทมาชีเลยเนาะสามีน่าเปล่ามาเลยส่วนนี้วิบากาเชียมาจากจีนละเนาะสามีน่าเนี่ยใช้ชาวมาชีเลยไหมด้วยล่ะ
เอ้าป้องเฉียมาบ่เนาะแม่สุสาเอ๋ยสามัญนา26มาตุ่ยล่ะอัตถกปกုံเนี่ยสุดแล้วก้องเซนออกมาตุ่ยบาล่ะရှင်มาเมษิญญาสวัสดีทุกท่านอันควิติกาปกสุดแล้วอนิจจายุงเนี่ยทมิ้นอภ่อรู้สุดแล้วไอ้ถมิสัตตายุงสุดนี่บาซอฤเวซอรงมหาอุปิขามหากุฏิยามหากุฏิยาซอครับโอဟုတ်ပြီနော်နောက်ပြီးဒီကဖျားရှင်ရေစုံမေစုံတကူပြတိဟာအစရှိသည့်အဖြစ်ဆိုအောက်မှာအတိအဋ္ဌာယုံတွေ့လားနော်အတိအဋ္ဌာယုံဆိုရင်သောမနတ္တမဟာကရိယာသော၄ပါးနဲ့ဟတိသုတ်ပတ်သော၅ပါးသောမနတ္တ၅ပါးပြောတာနော်ဒါဆိုရင်ဒါကသောနိုင်တဲ့သောတွေအဲ့ဒီသောနိုင်တဲ့သောတွေရဲ့အနောက်မှာတရားယုံလိုက်မယ်ဆိုရင်အောက်ဘက်ကကာမသောနောက်တရားယုံဖြစ်ပုံဆိုတဲ့ကောင်းစင်မှကြည့်လိုက်ပထမတစ်ခုမဟာကရိယာဥပိ္ခာ၄ပါးရဲ့နောက်မှာဘာသောတွေပဲလိုက်တော့ဥပိ္ခာတရားယုံတွေပဲလိုက်တယ်ဟုတ်တယ်နော်ပထမတစ်ခွက်ဇေယပြီးတော့ရင်မဟာကရိယာသောမနတ္တကိုကြည့်မယ်ဟတိတုပ္ပတ်ကိုကြည့်မယ်တွေ့လားဒုတိယအခွက်မှာသောမနတ္တဟတိတုပ္ပတ်နဲ့မဟာကရိယာသောမနတ္တစုစုပေါင်း၅ပါးရဲ့နောက်မှာလည်းဘာတရားယုံတွေပဲလိုက်တာလဲသောမနတ္တရာယုံနော်ရာမေးစင်အဲ့တော့အာယုံအားလျော်စွာဆိုရင်အနိဋ္ဌာယုံနဲ့အိဋ္ဌမစ္ဆတာယုံတွေဆိုရင်ဥပိ္ခာကရိယာသောတွေရဲ့နောက်မှာဥပိ္ခာတရားယုံတွေလိုက်မယ်အတိအိဋ္ဌာယုံဆိုရင်နော်သောမနတ္တကရိယာသောတွေရဲ့နောက်မှာသောမနတ္တတရားယုံမှာလိုက်မှာပေါ့နော်ရာမေးစင်အဲ့လိုလေးဖြည့်ပေးရမှာဖြစ်တယ်အဲ့ဒီအဖြေကနေသွားယူရမှာပေါ့နော်ဟာအာမေကောနံပါတ်3ကတော့ဒါမေကောဟောင်းနေရအတိုင်းပဲဖြည့်နေထားတာဆိုတော့လေကောင်းကောင်းဖြည့်နိုင်မယ်နော်။နောက်မေကောနံပါတ်4ကိုကြည့်ရအောင်။ယူပဘုံသားတဲ့ရဟန္တာပုဂ္ဂိုလ်ရနိုင်တမျှသောမဟန္တာယုံဝီထိစိတ်တို့ကိုရေတွက်ပြပြီးလည်းရင်ရဟန္တာပုဂ္ဂိုလ်တန်တန်၌ဖြစ်နိုင်သောအပ္ပနာဇောများကိုလည်းရေတွက်ပြခဲ့ပါ။ဘာဘုံသားလို့ပြောထားလဲရာမင်းရှင်များ။ယူပဘုံသား။နောက်ယူပဘုံသားဘာဝီထိကိုပြောပါသလဲ။မဟန္တာယုံမဟန္တာဝီထိနော်မဟန္တာယုံပေါ့နော်ရားနိုင်တမျှတော့မဟန္တာယုံဝီထိစိတ်လို့ပြောရင်မဟန္တာယုံလို့ပြောရင်ဘယ်နဲ့ဝီထိရှိတာလဲရှင်ရာမေးရှင်များဘာဝီထိဝီထိတိပါမဟန္တာဝီထိရှိတယ်ဒီကြပုံဝင်နှစ်ချက်လွန်တာရှိတယ်ချက်လွန်တော့၃ချက်လွန်ရှိတယ်၃ချက်လွန်အဲ့တော့နှစ်တီလွန်တဲ့ဘဝင်ဝင်ငါဇလနာဝင်ကူပြည့်စေတာပြင်စတော်တာဝင်စံဇကုဝင်ညတတိဆိုင်တတိရဏဝုံထောဘဝင်ဓမ္မဇောခုနှစ်ကျင်းပြီးရင်တရားယုံမကြဘူးဘဝင်မဲဟုတ်တယ်နော်ဒါမေးစင်ညာအတိတဘဝင်၃ချက်လွန်နေအဲနားထောင်မယ်နော်အတိတဘဝင်၃တီလွန်နေဝင်ငါဇလနာဝင်ကူပြည့်စေတာပြင်စတော်တာဝင်စံကနေပြီးတော့ဗမာနေမဲ့ဝီထိစိတ်ကကောင်းသွားပါတယ်ဇောမာနေမဲ့ဝီထိစိတ်ကကောင်းသွားတယ်ဟုတ်တယ်เนาะဒါဘာဝါရတော့ဆိုရင်မနောတိခဲပြီးသားဇဝနာဇောနာဇောနဲ့ဇောနာဒါဆိုရင်မဟန္တာယုံဝီထိစိတ်လို့ပြောရင်နှစ်ဝီထိစလုံးမှာပင်စရွာရာဝိဇံကနေဘယ်အထိပဲယူရမှာလဲရှင်ဇောထိပဲယူရမှာဒါကဆက်ပြီးမဟန္တာယုံဝီထိလို့ပြောလိုက်တာ ਨੇ ဒီမဟန္တာယုံဝီထိမှာဝီထိစိတ်လို့ပြောရင်ဘယ်ကားနေဘယ်အထိပဲရှိမလဲပြင်စားရတာဝိဇံကားနေပြီးတော့ပြင်စားရတာဝိဇံမှာဘယ်အထိပဲရှိမှာလဲရှင်ဇောစိတ်ကြီးပဲရှိမှာပေါ့လားဒါမိတ်ဆွေများဟုတ်တယ်เนาะโอเคနောက်တစ်ခုဒါမိတ်ဆွေများအပေါ်မှာဘာနဲ့ဘာနဲ့ပြောထားတော့ဆိုရင်ရူပဘုံသားဆိုတာ ਨੇ ပြောထားတယ်အဲ့တော့ရူပဘုံသားတွေကိုကြည့်လိုက်တဲ့အခါကျရင်ရူပဘုံသားတွေဟာသက္ခုသောတာနှစ်ခုပဲရှိတာမဟုတ်လားပတာရယုတ်ဟာဟုတ်ပါလေကာနနဲ့စိန်ဟွာနဲ့ကာယနဲ့ကာယနဲ့ခြေဒါကြောင့်မလို့ယူပဘုံသားလို့ပါလာခဲ့ရင်တွေပြင်စားဝင်ရင်၁၀ပါးစလုံးမရတော့ဘူးတွေ့လားရှင်ဟုတ်ပါလေဟုတ်ပါတော့တွေပြင်စားဝင်ရင်၁၀ပါးစလုံးမရတော့ဘူးသက္ခုဝိညာဉ်တွေရမယ်သောတာဝိညာဉ်တွေရသောတာဝိညာဉ်တွေရမယ်အဲ၄ပါးပဲရတော့မယ်နော်ရမေးရှင်အဲ့တော့ပြင်စားဓာရာဖွင့်စံစိတ်တပါရမယ်ပြင်စားဝိညာဉ်ဆိုတဲ့နေရာမှာသက္ခုဝိညာဉ်တွေ့ရမယ်သောတာဝိညာဉ်တွေ့ရမယ်ပြီးရင်တံပတိဆိုင်တွေ့သက္ခုနဲ့သောတာရရင်နောက်ကတံပတိဆိုင်တို့တန်တီရဏတို့ဟာတော့ဒါဘာဖြစ်မှာပဲတော့ဆိုရင်ရရမှာပဲပေါ့ဟုတ်အဲ့တော့တံပတိဆိုင်တွေ့ရမယ်ပြီးရင်တန်တီရဏစိတ်သုံးပါရမယ်ရမယ်ပြီးရင်ဝုတ်ထောမနောဓာရာဝိစံစိတ်ရနောက်တစ်ခုကရာမိတ်ဆွေများအဲ့ဒီမှာယဟန္တာပုဂ္ဂိုလ်ဆိုတာနဲ့ထပ်ဖန်ထားတယ်။ကာမဇော29ပါးစလုံးမရတော့ဘူးတွေ့လားရှင်။
ဟုတ်ပြီเนาะဟုတ်ပါတယ်ပြောလိုက်တာဖြစ်တဲ့အတွေ့အကြုံเนาะယဟန်နာပုံကိုလို့ပြောလိုက်တဲ့အတွေ့အကြုံစောစောတုန်းကဤမွန်တို့ကဒီနေရာမှာစောနာအတုံးနေပေါ်သွားပြန်ပြီဟုတ်ပြီเนาะနဒီနောနာရှိမယ်တင်စားတော်တာဝဲစံဇခုဝိညာဉ်တံပတိဆိုင်ဆိုင်တန်တရာဘုဒ္ဓဇောခွန်ကြီးအဝေတုံးဒီနောနာရှိမယ်ပါဆက်တန်နာဟုဇောဇောဇောခွန်ကြီးဒီရှိရပေါ့နော်အဲ့တော့အဲ့ဒီနေရာမှာကြည့်လိုက်ရင်ဒီဇောနေရာလေးကကာမဇောဟုတ်ပြီเนาะကာမဇောအရင်တော့ဆိုရင်29ပါးယူထားတာဘာမှမပြောရင်ဟုတ်တယ်เนาะကာမဗုဒ္ဓအဲကာမဇော29ပါးယူမယ်ပုထုဇဉ်တိခါရီဆိုရင်ပေါ့เนาะဒါပေမဲ့အခုဒီမှာယူပဗုဒ္ဓယဟန္တာလို့ပြောထားပြီဟုတ်ပြီเนาะယဟန္တာလို့ပြောလိုက်ပြီဖြစ်တဲ့အတွက်ကြောင့်အကုသိုလ်ကုသိုလ်ဇောတွေအကုန်လုံးပါဖြစ်သွားပြီတော့ပယ်လိုက်တော့ဘာဇောတွေပဲကြတော့မလဲရှင်သရိယာသရိယာဇောတွေပါဒါပဲကျန်တော့မယ်ယဟန္တာဆိုရင်ဟုတ်တယ်เนาะဒါဆိုရှင်နောက်ဒီမှာကဘာပြောထားသေးတုံးဆိုရင်ယူပဘုံသာလို့ပြောတာဖြစ်တဲ့အတွဲကြောင့်မလို့ဆက်တော့ကာဇီကာလို့ဆိုရဲပြင်စာဝိညာဉ်နေရာမှာဆက်ခုနဲ့ပါနဲ့ပဲရပါမလဲရှင်ဩတာလေသောတာဝိညာဉ်တွေးပဲရပါတာဝိညာဉ်နော်ဒါကြောင့်မလို့ဖြေတဲ့အဖြစ်ကိုကြည့်လိုက်ရင်နောက်ပြင်စာထာတာဝိဇန်စိတ်တပါဆက်ခုဝိညာဉ်တွေသောတာဝိညာဉ်တွေတံပိဋ္ဌာန်တွေတန်တီရဏတုံးမှာဝုထောမနောထာတာဝိဇန်သောနေရာမှာ29ပါးစလုံးစုလို့မရတော့ကာမကရိယာဇောဘယ်နှပါးပဲရပါမလဲ5ပါးပဲရတော့မယ်တွေ့လားဟုတ်ပြီเนาะအဲ့ဒါဆုစုပေါင်းလိုက်ရင်ဘယ်နှပါးပဲရမှာလို့ဆိုရင်20ပါးဖြစ်ပါတယ်เนาะရာမေဆွေများ20ပါးဒီဖြေလေးကိုရပါမလားရှင်ရပါပြီအဲ့တော့မေခေါင်းကဒီနှစ်ခုနဲ့ဖန်ထားတယ်ယူပဘုံသာလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ပြင်စားဝိညာဉ်ဆိုတဲ့နေရာမှာအကုန်မရတော့ဘူးတွေ့ပြင်စားဝိညာဉ်10ပါးစလုံးမရတော့အဖြစ်လို့လဲရူပဘုံသားတွေမှာကာနဝိညာဉ်တွေမဖြစ်ဘူးဇိမဝိညာဉ်တွေမဖြစ်ဘူးကာယဝိညာဉ်တွေမဖြစ်ဘူးဟုတ်တယ်နော်ယဟန္တာပုဂ္ဂိုလ်လို့ပြောတော့ကာမဇော29ပါးနေရာမှာ29ပါးစလုံးမရတော့ဘူးဘာပဲရမလဲကရိယာဇောပဲရတော့ကာမကရိယာဇော5ပါးပဲရတော့နော်ဘာလဲမဟာဒါယုံဝီထိဖြစ်တာမဟုတ်လို့တရားယုံပါသေးလားရှင်တရားယုံစိတ်ထဲလို့ရသေးလားမရပါဘူးဟုတ်ပါရှင်လားဟုတ်ပြီနော်အဲ့တော့ရူပဘုံသားတွေကလည်းတရားယုံကြနိုင်ခြင်းမရှိဘူးလေနော်ဟုတ်ဒါဆိုရင်နောက်တစ်ခုကြည့်ရအောင်ယဟန္တာပုဂ္ဂိုလ်တန်တန်၌ဖြစ်နိုင်သောအပ္ပနာသောယဟန္တာပုဂ္ဂိုလ်ကိုပဲ highlight လုပ်တယ်ယဟန္တာပဲအဲ့တော့ယဟန္တာပုဂ္ဂိုလ်မှာရနိုင်တဲ့အပ္ပနာသောအပ္ပနာသောဆိုတော့အပ္ပနာသော26ပါးတွေကနေယူပြီးတော့ဖြေရမယ်အဲ့တော့ရစရာပါပဲရှိနေလေမဟာဂုတ်ကရိယာသော5ပါးနဲ့အရဟတ္တာအရဟတဖို့သောဘယ်နှပါလဲရှင်ရာမေးစိမ၅ပါပေါ့အကျဲနဲ့ယူထားတာပေါ့နော်အကျဲနဲ့ယူထားဟုတ်ပြီနော်ရာမေးစိမအပ္ပနာဇောလို့ပြောထားတာဖြစ်တဲ့အတွက်ကြောင့်ရာမေးစိမအောက်ကဟိုကာမကရိယာဇောတွေထည့်ပေါင်းစရာမလိုတော့ဘူးနော်ထည့်တဲ့အတင်းနဲ့ရောယူလို့ရရတယ်အန်ဒီအရဟတဖို့ဇောတပါလို့ယူလိုက်လေရဟုတ်ဟုတ်ပြီနော်ရာမိတ်ရှင်များအပ္ပနာဇောလို့ပြောထားတာဖြစ်တဲ့အတွဲကြောင့်မဟာကရိယာတို့ဟတိတုပ္ပတ်တို့ထည့်ပြောစရာမလိုဘူးနော်မဟာကရိယာတို့ဟတိတုပ္ပတ်ကအပ္ပနာဇောလားကာမဇောလားရှင်ကာမဇောနော်မိခေါ်မှာသူကပါလို့ချင်တာတော့အပ္ပနာဇောလို့ချင်တာမဟုတ်လို့နော်ဟုတ်ကဲ့နောက်ဒါဘာဝအတွင်ဝီထိစိတ်မဖြစ်သောအခါများဝီထိစိတ်မဖြစ်သောအခါများကလေဒါမင်းရှင်များအိမ်ငါးချက်လားမသိဘူးဖြည့်ပေးထားရတယ်ချင်တယ်နော်ဖြည့်ပေးတာခုတည်းဟုတ်တယ်ပဋိသင်္ဍေအခါပဋိသင်္ဍေကိစ္စတတ်တော့အခါအဲဘဝင်ဟာဘဝင်ကသာဘဝင်ကိစ္စတက်တော့ရောဓမ္မပဝင်သာတော့ခါသုတိအခါသုတိကိစ္စတက်တော့အခါနောက်ရောဓမ္မပဝင်သာနေတော့အခါနောက်တော့ကကြတော့ဘာလဲအတိပရိတ္တာယောဝီတိမောဘာလဲမောကဝါရဝါရဖြစ်နေတဲ့အခါမှာဟုတ်တယ်နော်ဟုတ်တယ်ရှင်အဲ့ဒါလေးနဲ့ပြန်ဖြေပြီးနော်ရမေရှင်ညာနောက်ကာမစက်တဲ့ဘုံ၌ရနိုင်သောဝီတိစိတ်
she say bala. She say no, gamma said the bones. She say, she say. Mahaka, we best say go barbe mea rally. How damn mola? No? Say she send a go barre a barbe mea rallo. Mahaka, we best say go barbe. Okay, Dali Aro, Manigano, Amita. Now, Di Hali. Di Hali Aro, Imam Yai, Yai Tari. Now, she did not yam me, though. Those are net on both she did, Pity Bao. Those are don't both are Di Hali, who rummies in Yamu Shabby Lime. Oh, Pete Hali, Yare Hali, you Pity Bono. Miare Hau, now the champion do it, now the champion do it, Katan, and then me, maybe. No, Bali Piamelo, Hobila.We did most of the time, but the TPNG lie on my ass. Oh, she didn't name me, name you as such. We did mostly, yeah. Oh, so I hope who died me, I bet. I bet all I remember the data. Sama set the union up, then beat her to push here. Boomy stoke up. We did most. And the main head brought out a fine. No, you say, long as you don't be in Colombia. Nobody lost how to do that fine.Find me a man, yeah, baby, baby, come up by the time he mail, my mammy, oh, leading can be corny, we team of leading can be corn, so we all let she did it. Oh, do we team by new version, PGG bow? Not PGG, what I was here. So, Mama, Bob, or Bobby, PP, do I need to draw a simple bomb, my look, and now Bobby.Oh, my yard, you're not going to be up there. We team of buying a better day, Harley, the cooler bull lime. Hey, I saw a diamond, and I got who I bought it, she bought it, what makes him now? Sing up, Sorry, don't soon it, Abbey, no? Soon it, oh, well.Daga, lebe, don't allow we time, Emmety Bow, a bejang with him of buying who calls so ya by the knee. Nobody then near Cabodi Caru will bind up of ya barrow, with him of buying a dimmer with a stoker lady go pop ya barrow. Edima, me gong up, she lady about it hard. I don't want a leeching yen, leeching can be cones, so be a leeching pool, so be a bay. I look at our own saying, talk be tired on it, and married, amazing, yeah.Say we need Meboa, Ido, Ib, Jama, Tito, Iboa, Asa, Petit, and Ita, Ma. The Chessian. Oh, Mania, the Chem, Migo Hondin, or Nasanedi, a PD, but do we like la, the Chem, a P Bashin, and Nasanedi? The town Nasanella. How the Chem? The town Nasanegam, a PIA, the Ram, and we.ဒါကြတော့ဝီတီမောမေခွန်လေးကျင်ခန်းဆိုပြီးတော့ဒါလေးကျင်ခန်းမေခွန်နေလောက်တော့မှာပေးထားတာဒါအကုန်လုံးအပြေပါတယ်ပုံ20ကျော်ပါမယ်ထင်တယ်เนาะအဲ့တော့ဒီနှစ်ဖိုင်แชร์ပေးလိုက်ဟုတ်ပြီเนาะနည်းနည်းလေးဟိုပေါ့เนาะလက်ချာဟိုဖတ်နေတာတစားနေဆုံးဒီပြန်ဖတ်တာတဲ့မေခွန်ကနေပြီးတော့ပြန်ပြီးတော့လက်ချာကိုပြန်လိုက်လိုက်เนาะဟုတ်ကဲ့ဒီချေဟုတ်အဲ့ဝီတီမောကလေးဒီချေတည်တာမရဏနှုတ်ပတ်တီတီအဲ့လိုက်လေးကြည့်ရတာတိတ်ပြီးတော့မကြည့်တဲ့ဦးဖြစ်မကြည့်မကြည့်တော့ဆက်တော့ကဟုတ်ပြီအဲ့ဒါဆိုရင်ပြီးရင်မကရုထဲထည့်ပေးလိုက်ပါမယ်เนาะရမေးစင်များโอเคပါအဲ့ဆိုရင်
มันนั่นเพียงเนาะแต่ที่อาเซียนมีกองทัพลิซ่าเราไล่ไหมเนาะเรามันนั่นเพียงแต่ที่อาเซียนกรุ๊ปเทโอโรนันเนทเทปไล่ป่ะแล้วส่วนรวมมิ้งส่วนใหญ่ในมุมนั่นเพียงแต่ที่อาเซียนเปลี่ยนด้วยไหมฉะนั้นนี่มาดูที่อาเซียนสมัยวัยสิบปามีเขาพี่เนาะฉะนั้นนี่มาเซมีบีออเดอร์นิ่งนี่ในใจแต่ที่อาเซียนสมัยวัยเซมีลีเอนี่มาดูที่อาเซียนเปลี่ยนเซมีไงนี่มาแต่ที่อาเซียนเปลี่ยนเซมีส่วนเนาะบอลเล็บพี่ไม่ต้องรีดเอาเซมีตัวจ้าไม่ชนะบ้าไปสามารถมันเนี่ยเป็นเรื่องที่มีคนที่เป็นเรื่องที่เราเห็นฮะนี่แทบไม่เบาเนาะใช่ไหมมันเนี่ยเป็นเรื่องที่มีคนที่เป็นเรื่องที่เราเห็นมาเป็นนอกทั่วไปเลยเรื่องนี้ที่ที่อาเซียนล่ะที่ที่อาเซียนเชื่อที่ท่าเลยเข้าใจเนาะยังพูดไปไล่ไหมเนาะโอเคได้ได้เป็นเรื่องนี้โอ้โหแต่นั่นเนี่ยสามแค่อะไรอยู่เนาะสามสิบสองเนี่ยสามสิบสองเนี่ยจะเอาไหมเนาะ好好好 ，OK 吧 ，OK， 那这样我们报答大家呢，虽然这个推动正有属于，大家先讲嘛，喏，报答大家呢，虽然这个土，报答大家呢，虽然这个土。报答大家呢，虽然这个土，报答大家呢，虽然这个土。ตัวไม่ใช่เนี่ยอารมณ์ไหมแล้วก็เพื่อจะมีบิดมาสามวันจริงหายแต่อยู่ลีลาจะมาทำเนี่ยต้องที่อารมณ์รู้กูกำมืออยู่ที่สวาพิ้งอายาปายาพิสุกุศลนายชาบาจีนะสุดที่บาจีเจ้ามาเจ้า